เนี่ยดิมาโอเคสวยดีอยู่ยากเลยดิซีเนี่ยใส่เลยซื้อกันให้เสร็จหาอ่ะอยู่ยากเนี่ยต้องลาเอาสิตัวดิฮะโบสิเว้ตัวเว้ตรีต้องจုံต้องจีนเสียอ่ะแกลุกบาลุกบาน้วยใจตามาโหอ่ะตามมาเฮ้กูก็ใจตามมาดิถ้าสมมุติดูเนี่ยด้วยกาแฟเสร็จกว่าเสร็จกว่าแท้ก็ 姑奶，等下子呢，水路难怪来这边姑奶。这到了，水别靠他来着嘞。啊，这个没人，把你小路的慢慢走。家是没想到来着哈，像我要么就赶紧对比着，我阿里给上个表妹。你爸妈讲我现在不么就上班了，姑奶。都那个呢，现在工作忙吧呗。这到，我把账啊，别掉掉，就是丢掉那嘛嘞。哥哥。 你弄嘛他也到来着，爸妈先不锻炼咯，我后背上嘛给家里修了，跟他锻炼嘛。妈，你妈多少遍了？哥，等下你没弄过，这个我们买不，可里底有下笔干嘛？俺老急了，我们收点。俺老急，我们收点嗦，奶奶老收点呐，我哪个过？爸爸里的收。 哎，没吧？我爸爸那种没收点不，俺那边啦，没。多少嘛，姑姑呀？姑姑来家里，现在我不讲了，对啦。没呀，给那里漂亮那边太保定，下边那里漂亮，看的了，亲眼的那啦呗。没，我们那也吧不，看也用的嘛。姑姑嘛？没嘞，没么讲，看了没不，漂亮那边太保嘛，明天就他妈。好吧，姑姑，我话嘞，路一闹一跑偏的，这要债是什么嘛？好，姑姑来也没那不。 โอเคเสียเองสู้แล้วมอนี่มอนี่เสียมินาลีจีบอกพี่เจ้าโอเคเสียเองสู้แล้วมอนี่มอนี่เสียมินาลีอยู่ที่ไรลูกชิ้นมอนี่ก็รับเองพอไปเชื่อมันก็เสียไปเชื่อไหนมอนี่เล็บที่เจลล์ขนาดเราคุยดีว่าเสียเล็กเล็กไงเจลล์ขนาดเรา
the queen you are. 啊，太聪明了！哇，爽！哇，你当时你老婆好傻哎！对了，爸比在哪里？哇，爽！你高兴就算了，你当时就闹。我在爸比在哪里？哇，爽了，过分了！就让我的闹了不打包了。哦，我改了的，我爸快不当了，今天就是改了的。烟雾大呀，喇叭嘞 ，location 都不嘛，天边垃圾的，啊，车间那里的哟，休息呢。嗯，差，哈，把那呢，把那呢，嗯，你要那个不？
အချစ်ရနဲ့မဟုတ်ပါလားအချစ်နဲ့မဟုတ်လားဘာနိုင်လဲဟာကစ်နဲ့ဘာလို့ပြောနေရလဲမုန်းနာကိုကိုတေးရစစ်တယ်မောရကိုကိုချစ်လာရာဘာဘလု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 မနာလာဘူးနော်ဒါမျိုးဆိုတော့မနောက်ကောင်းဘူးဘာနောက်တာလဲတော့ကိုကိုတေးရစစ်တယ်ကိုကိုမောင်းနေကိုကိုလူလဲကိုကိုလူညာမောင်းဘူးလေမုန်းနာမောင်းနေမောင်းနာမောင်းလို့လေမလုပ်နဲ့လေမုန်းနာမုန်းနာဟာရှက်တယ်လေတခွာဆိုပါတော့ဒီလိုအင်တာဗျူးလိုက်ခိုးနေတာအခုဆိုဟာမရင်နိုင်လားမရင်နိုင်လားငါတခိုးပြမလားမုန်းနာကြည့်လိုက်စမ်းတရားကြည့်လိုက်စမ်းဝနာဆိုးလေနင့်တငယ်ချင်းအရင်ဝနာဆိုးလေဖတ်မိလားငါ့ကိုဖတ်မိလားကြည့်စမ်းကြည့်စမ်းဟဲ့ကြည့်အေးမမေ့ပြီဟဲ့နင့်ကပျောက်နေတဲ့ပုံမြင်ပါလားငါမမေ့တော့ဟဲ့ဘောတကူကပျောက်ပြီးအရာကမငိုင်းမြတ်ပြီလားမငိုင်းမြတ်ပြီလားဟမ်မှတ်စရာချက်လို့ဒီနှစ်ဖူးပျောက်အောင်နင်မှတ်ထားလားဟမ်နင်ကနှစ်ဖူးပျောက်တော့မမေ့တယ်တခြားဘာကြီးမမေ့သေးလဲပြောစမ်းဟောနင်ကလည်းမမေ့ပါလားဆိုတော့အကုန်လုံးမမေ့တာပေါ့နင်ငါ့ကိုငငယ်တော့အကြောင်းပါလေရီးစားစကားလိုက်ပြောပြရီးစားစားလိုက်ပြရလေဩမင်းဟာလဲဟာမင်းဟာမင်းဟာငါခဏဘလလုံးမရနေရလဲငါဟိုဘက်ခမ်းမနေတာနေ့ခန့်နဲ့လေဂက်စီယာစိတ်ထွက်နေတယ်ငါမှတတ်ဆုံဆံပြလာပြီးအဲ့ဂက်စ်ကိုပိတ်ပေးရတာအေးလေနေ့ငါရဲ့ငါတကယ်ချင်းဆိုလဲငါနဲ့ပြောပြပါမယ်ငါချစ်သူကလေသူ့မှာမိမရှိတယ်သိလားငါတိတ်ရှက်တယ်ဝနာဆိုရဲဆရာဆရာကျွန်တော်လည်းကိန်းနာမဲ့ဦးလေမပြတ်တော့မယ်ဆရာဟိုကဲစီမတန်းပါလေတန်းကင်ဘောတန်းအလုံးသေးတယ်ခိုင်းရင်ဆရာရဲ့တုတ်တုတ်ခက်ခဲဘာလို့ဟိုလက်မောင်းကြီးကိုပဲအခုစည်းကင်ထားချင်တော့ဟိုဒုက္ခဟိုတူကအခုမှစားချင်တာဆိုတော့လေမချီတော့လဲဆိုတော့ပြတ်တော့ကင်ထားမနော်ကင်ကြကြတော်ဆိုလဲစပီးခဲ့တယ်နိုင်တယ်နော်မလို့ဆရာလက်မောင်းကိုခိုင်းထားမှာတော့လေကျင်ကျင်လောက်ချင်းကုတ်ကုတ်တင်မဟုတ်လေမဟုတ်လေဆရာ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 ဆရ
တယ်နော်မလေးမလိုလိုတဲ့ဆရာကြီးဆက်လိုက်တာမလေးခမရပဲသူ့လမောက်ကင်လာနေဗျာတော်ပြီတော်ပြီတိုင်းမစောတော့ကိုတန်တာပဲကိုစောတော့ဗျာမစောပါနဲ့ဘုမမတော့ပြမလားပြောဩအဲ့ဒါအဲ့တော့ပြထားပြီးသားလေကို့လေ့ကျင့်လို့ရတယ်လာပါဆရာလို့ဩကို့ကို့လေ့ကျင့်လို့ရပါလေဆိုပါတော့ဟေးတော့ရပြီဟာဒီအိုင်နာအမလေးနေလိုက်တာဒီအိုင်နာအချစ်ဆိုတာလူနဲ့ကင်းကွာလို့မရဘူးဆိုတာမှန်တယ်ဒါပေမဲ့ဟာအချစ်ကြောင့်တော့မမဲ့မဲ့မစိုးပြဆက်ပါနဲ့အချစ်ဆိုတာပြင်းနေရှင်တန်လို့ရတာပဲဟာဘာလို့ကိုကိုအနေမောခံကြရတာလဲနေရလဲကဲပါမူရဲ့နေလဲအေးစင်းလာလိုက်ရောမလည်းခုဘက်အခန်းကိုပြောင်းလာတာတိတ်မကြသေးဘူးဟာအခုလို့နေတဲ့ငါနဲ့ကအခမ်းအနားနေချင်းဖြစ်ရတဲ့ခါကျတော့ငါလည်းဝမ်းသာတာပေါ့ငါလည်းလေနေရနေတက်လာပြီးတော့ဇန်ညွန်သမတ်ဒါရိုက်တာတယောက်ဖြစ်အောင်လာပြီးစူးစမ်းနေတာအဲ့တော့ဒီအမှုပညာလောကထဲမှာနေတဲ့ငါနဲ့ငယ်တကယ်ချင်းနှစ်ယောက်အောင်မြင်အောင်အတူတူစူးစမ်းကြမယ်ဆိုလို့ရှိရင်ဘယ်လောက်ပြောစရာကောင်းလဲဟာနော်ညက်လေပါပါတယ်အကြဘာမှမဟုတ်တာရှောက်ပြီးစမ်းနော်ဟုတ်ကဲ့မတော်တော့မယ် ဘာစွန်းလို့စီပြန်တယ်ကွယ်မမြင်ပိုက်တာတယ်ကွယ်ပြီးတော့ watch to တယ်ကွယ်အဲ့အောင်စီရှောက်မှာနော်ဟိုညနေလေးလောက်ပြီးပါနော်ကျမစီရလေအချိန်တော့ရအဆန်တော့မှာဆိုကျေးဇူးပဲအာဆရာစပြီလားကျမအခုလုံးမှလူလိုက်ခဏနေလာပို့ရမှာမစားသေးပါဘူးဟိုမှာအာကာအချောက်လာရစ်နေလို့လစ်ထွက်လာဟိုဆရာမလို့ဒုက္ခပဲနော်ဒါတော့မှပဲဆရာမိမရှိရဲ့လို့သတင်းလွှင့်ထားပြီလို့ပဲစွန်လေစွန်မိန်းကလေးနေနေလုံလောက်ပါလေအချောက်နဲ့တော့လစ်တဲ့မဆမ်းပြရစီခင်ကြီးမိုးလို့ရေစာရေခုတ်တိုက်စောဟုတ်ဆရာคุณน่ะเสียกูเมสเสจตะคูวนท่าเนกูกูญาดิเฮ้ฮะเสียတော့ကြတယ်ကျမတေတော့ကြတယ်ဘာလို့လဲစေတာမစေတာဟာကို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 ဟာကိုတေးနေကိုကိုလိုက်ကိုကိုတေးနေပါလားဒီမှာဒီမှာတေးနေဟုတ်ပြီမဲ့မပါသေးဘူးငါကတော့ပဲကြည့်ပါဟာကြွလာဝေးဟာမင်းကြောင်းသွားဘဲရတာကောပါလေမို့သူတို့ကဘာပြောမို့မသိဘူးဩဖုန်းမဆိုင်မှာမကုတ်ကုတ်တေတော့ကြံသွားပြီလို့ကဲနေသက်ပါဦးဘိုးနန်းလားဟာပဲသူလေငါပြောရင်အချက်ကိုကုတ်နိုင်သွားတယ်ခမရဗျာတော်တော်မိုက်ရိုင်းတဲ့လူပဲဘယ်နဲ့ဗျာသူများသားပြို့တမီးပြို့ကိုချင်းမစားမနာကိုမမိမအီတယောက်လုံးရှိနေရတဲ့လူပြောင်ဆောင်ပြီးကြိုက်ရတယ်လို့ဗျာငိုးနေတာခင်ဗျာမာလီခင်ဗျာမမိမကြီးရှိတဲ့ဆိုအောင်လဲတိလိုက်ရောရှက်လို့လုံးလို့ဆိုပြီးကိုကိုကိုတေချောင်းကြံစီဖို့ကြိုးစားတာကဲတော့မသိတာခင်ဗျာနားလဲလားဟုတ်ဒီကောင်ဘယ်ရလဲသူကဝနဆိုရဲဟိုဘက်ကမှနေရတယ်ငိုးရနေတယ်ကဲဆိုတာသူကလည်းမမသိရဘူးသူကငိုးရတဲ့ကဲကျေးဇူးရှိနေတူခဲ့ဩဒါကြောင့်ဒီကောင်မန်နေပြီးကိုကိုစွတ်ကောနေရဟုတ်ကိုကိုဘယ်လိုပြောလိုက်ကလေသူကျေးဇူးတင်စကားလေးပဲပြောလိုက်တယ်တောင်းမှန်တယ်လေကိုကလည်းကျေးဇူးတင်နေဟဲ့အောင်မိုက်ရိုင်းတော့ဝါကိုကလည်းမလုပ်လို့ရဲဆိုင်ပြောရတာလေကိုကိုပြောလိုက်မိုးရတယ်ကွာအာကိုကလည်းကွာအာမိုးရတယ်ကွာအာကိုကလည်းကွာအာမိုးရတယ်ကွာကိုကောဘာရဲ့ချစ်သူလေးဦးအသက်ပေးပြီးကဲခဲ့တဲ့အတွက်ကျေးဇူးတင်အများကြီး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 တင်တယ်တော်ပြီလေအခုလိုလူကြီးလူကောင်းရောက်ဆောင်ပြီးဟာမှားတော့လို့မှားတော့လို့အခုလိုလူကြီးလူကောင်းဆက်ဆက်တောင်းပန်တော့လေဝင်မြူတော့ပါဘူးတနာသဖြင့်ခွင့်လွှတ်ပေးလိုက်တယ်
ဘုန်းနေတာနေလူလေတေချာလိမ်မာရင်ချင်းအောင်သေပေးလိုက်စမ်းပါပြီးတော့လေဒီနောက်လည်းသိကမ္မခံတယ်ဒီလားဒီလူမှာမိမကြီးနဲ့ဘောပေါက်တယ်နော်မတော်ပါဘူးညာလေးလေးမမနေကြားလာဟုတ်ကဲ့ပါကောင်းနေဘာတယောက်ချင်းဖြစ်နေလို့ပေါ့ကွာသူကအန်တိုနာထမမကိုကွာလေးမိမရှင်နဲ့မွေးချကိုလိညာလှည့်ပြပြီးလှူတယ်အော်မိုးရေဘာမိမမရှိပါဘူးဘာမှမရှိဘူးအဲ့ဒါနောက်တာအဲ့ဒါနောက်တာဘာနာလဲကိုကတော့အလူကနေလာနေနေနဲ့မိုးစမိနေတဲ့ဆန်ကောင်းပါလေးရကိုကနေလာမှပြန်နေသူကပြောတယ်ကိုကမမရှင်အော်我给你我给你爸爸干啥你咋不学习了我学习学习嘛没学习嘛我给你吧我给你我没把你你能差别了没说没把这个没被上午的打理嘛你比比你把你的时间打完的哦所以说但嘛的卡没把你要多要不把的我大妹你啊这么把的你能也说的你看我嘛抱的那边的路没有不看你把的嘛我都牛你妈的အဘောဘာလို့ဆောက်လို့နေရလဲ။နွေကောင်ကပောက်တဲ့မျက်မိနေလို့ဆိုအင်တော်ကြီးရဲ့၆တူတွေမတားအောင်ပြောတာ။အဲ့ဒါတူတူဆက်ပေါင်းနေမယ်ဆိုရင်လေစိတ်ဆင်းမဲ့တူတူကူတော့ကွာရှင်းလိုက်ရတယ်။မိုးချစ်ကိုကိုညာပြန်ဖို့တော့အခုချိန်မှာကိုယ်ကတယောက်တည်း။အဆေကတော့မင်းနဲ့ကွဲနေရပေါ့။ဟုတ်ပါဗျာ။ကွာဟုတ်ကရှင်းပြီးသွားပြီ။ကွာရှင်းပြီပေါ့။အဆေကွာရှင်းစာချုပ်ပြ။ဟင်။ဟိုအဲ့ဒီစာချုပ်ကလေဟိုမရှိ။ဟင်။ကိုကွာလေမိမနဲ့မကွာရှာတဲ့မိုးရေးသားထားတယ်။ဒါသဘောနဲ့ပိုင်းရင်ချက်လဲ။ဟမ်။ကိုကိုကငင်းတော့ခွာရအောင်လုပ်ရလား။ကိပင်းဆက်တွေးနေရလား။အပြောက်ချက်နေရလား။ကိုကိုမိုးကပြန်ဆက်ချက်ပြန်ထားရလား။မိုးရေဆွဆွချက်ချက်ပြင်းထန်လိုက်တာ။အဲ့ဒီမိမနဲ့တရားဝင်မကွာရှင်းထားပြီမဲ့လေ။ဟိုမဆက်ဆံတော့ပါဘူး။ဘာမဆက်ဆံတာလဲ။ဟိုအဲ့မဟုတ်လေဟိုအဆက်ဆံမရှိတော့ပါဘူးလို့ပြောတာလား။ဟာမေယေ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 ာကိုကိုပြောရင်ဘာကူမမေယောဒီကိစ္စကိုကိုနဲ့ရှင်းနေလို့မဖြစ်ဘူး။အဲ့ဒီမိမနဲ့ကိုနည်းနည်းချင်းဆိုင်ရှင်းမဖြစ်မဲ့အဲ့ဒီမိမကိုခေါ်ပေး။အဲ့မိမကိုကိုကိုခေါ်ပြရမယ်ဟုတ်ကဲ့အော်အေးမခေါ်ပြဆိုလဲခေါ်ပြရမှာပေါ့ကိုကိုနော်တကယ်ပြောနေရလားတကယ်ပါဂတိနော်ဂတိအဆုပြေတာအဘုတ်လေမဟုတ်ရေဟိုမိုးခါမှာနားဟုတ်မလဲမိုးကလည်းအော်ဘာနားကလဲကိုကိုပြောင်းတော့ထားကိုကိုအခန်းထဲမှာကြာကြာမထားနိုင်ဘူးဟိုဘာဖြစ်လို့လဲမိုးရေအော်ဝင်တော့ဆွာမှာထားလေကိုကိုအနာကမခံနဲ့တဲ့ရောက်ကြရမရောက်ရဘူးတဲ့ဒီကျဆိုဇတ်ဖို့တော်သေးတယ်ကွာအာမေယောတာအဘုတ်ဆုံးမေဖျောက်ဆုံးမေဒီစားမအောင်ပါမင်းရလဲမင်းရဟုတ်တယ်ကြာမမမြူလားဟာဝနာဆိုးလေကွာဟောဒီမှာတခြားကြီးစားမအောင်ငါမင်းတကယ်ကြီးဝနာဆိုးလေမင်းမအတူတူပဲလေကွာဟျောက်မမမြူလားကွာမင်းရလဲသိတယ်ဟေးသိတယ်သိတယ်စောက်လိုက်ကန်းဆိုမင်းငါငယ်နေမယ်အော်ကြီးကြီးခေါ်တော့မထူးချင်းတော့မထူးတာဟဲ့သိလဲသိနာကောင်ရဲ့ဟွန်မင်းရလဲကွာမင်းနဲ့ငါနေရဟိုးငယ်ငယ်တည်းကပေါင်းခဲ့ကြလဲငယ်တကယ်ချင်းနေလေအဲ့ကြောင့်မင်းရဲ့ငယ်နေမယ်ဇော်မင်းကိုဇော်မင်းလို့ခေါ်တာဘာဖြစ်လဲဇော်မင်းရဲ့ဝနာဆိုးနေတော့လွန်နေပြီနော်နင်တို့မမမြူလားနင်တို့တအုပ်စုလုံးလေးငါအာကာဆိုတဲ့နာမည်ပြောင်းနေအထိမ်းမနဲ့မုံနေပပြဲနေပြဲနင်တို့မျိုးဆိုးတာလေမုံရတော့စားတယ်ပြောင်းနေနာမည်ကြတော့မခေါ်ဘူးဟုတ်သားပဲအဲ့တော့ကလေမင်းကျွတဲ့တစ်ဖက်ရည်တွေကော်ဖီတွေမုတ်တွေကိုငါတို့တွေအဝါအပြဲစားပြီးတော့မင်းကငါတို့အာကာလို့ပြောင်းခေါ်ကြရလေမင်းသွားလို့ပါကွာမင်းသွားလို့ပါအာကာဇော်မင်းရဲ့အာကာဇော်မင်းဟောဝနာဆိုးအဲ့ဒီဇော်မင်းကြီးကိုဖြုတ်လိုက်ပါတော့ဟာဟေးသောမင်းကိုဖြုတ်မယ်အေးနှစ်ခါလောက်ဖြုတ်နော်အေးဘောဘာရှိပြောနေလဲငါအာကာဇော်မင်းဆိုတဲ့နာမည်ကဇော်မင်းကိုဖြုတ်မယ်လို့ငါပြောတာလေအေးငါလည်းနေမက်မြောင်နှစ်ခါလောက်ဖြုတ်ပြီးခေါ်လို့ပြောတာလေအာကာအာကာနေကူဘာလုပ်နေလဲဟဲ့အလဘန်ဒီရှင်မဆိုမှမိတ်ကပ်ပြင်ဆိုင်ဖွင့်ထားတာဟောဟဲ့နေရောရန်ကုန်ဘယ်တော့ရောက်လာငါရန်ကုန်ရောက်တော့တော့တိတ်မကြသေးဘူးဟာအခုမင်းသမီးအိမ်ရမှာတိုက်ခန်းဝင်ပြီးတော့နေနေတယ်တခါရရင်ဇညိုးတွေပါကြီးတယ်ဟာအဲ့မဲ့လူရှိရင်တော့ဒိုက်တာလေးပါလေးလုပ်တယ်ပြောရမယ်ဆိုလို့ရှိရင်တော့ဒီရုပ်ရှင်နယ်ပယ်မှာနေရာတစ်ခုရအောင်စူးစမ်းနေသေးပါဘာ။နေစမောင်နေရာခုပဲသွားမှုလဲ။ခါမှကားပါလာတယ်။ငါ့ကိုတစ်ခါလက်ဖေးတိုက်သွားပါလား။လက်ဖေးကဲတွေ့လား။လောက်ပြီအကျင့်ကွာ။အခုငါမအားသေးဘူးဟေးနော်။တင်းတန်းသွားအောင်ပါ။ရော့ဒီမှာငါရဲ့ဆိုင်ကက်။နေဆိုင်အောင်လာလဲနော်။6မိုင်နဲ့ပေးစားမယ်။နေစမောင်နော်။နေမဲလေမိမမရမဲ့တူတူယောက်ျားသားတစ်ခါလဲရှာပြီးယူလိုက်တော့။နေစမောင်နေရာကဘာတင်နေတက်နေအောင်။ကိုကာယအလှတင်တန်း။ကိုကာယအလှတင်နေ။အမမမတဲဟုတ်ပါလားနင်တို့ကလည်းဒါမျိုးတွေရှိတာပဲလားရှိတာပေါ့ဟဲ့ကူကလေငါတင်နန်းတက်ချင်တာဒီလောက်မဟုတ်ဘူးကအဲ့တင်နန်းဆရာတင်နန်းပိုင်ရှင်ကိုเจ้าတက်တာဟွန်းသူကလည်းအရမ်းမိုက်တာပဲဟာနာမည်ကလည်းအပြန်စားပဲကိုနိုင်တဲ့ဘာဘူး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 ကိုနိုင်ဟိုသူကလည်းအရမ်းမိုက်တာပဲတိလားမမိုက်တာဆိုလို့လေသူ့မှာမိမရှိနေတာတခုပဲဟဲ့
ကဲပါနင်ပြောပြနေရတယ်တင်တန်းကြီးနောက်ကြနေတော့မတော်တော့မနော်တော်တာဒီကြောင့်ရှင်ဆိုင်အောင်လာခဲ့โอ้ปู่กูนายปู่กูนายมีที่กับตัวนี้จะเข้าถึงมั้ยอะไรวะชื่อเนี่ยเบ้งว่ามูนน่ะทําให้วิเศษไปอ่ะเนี่ยมีที่กับเฮ้ยที่ไปยิงอ่ะกอตุรุเปิ้ลกว่าไม่รู้ตุรุนี่แกเนี่ยมาอาบีนี่ช็อกบาบอนี่ช่วยๆๆไม่ได้เดี๋ยวมาเลยไอ้อ่ะโหเนไอ้เนี่ยนี่กูสาธุเว้ยหลุดเดียวอย่างนี้จริงๆดิจริงๆเฮ้ยแต่กูจะเนเน่รอเปลี่ยนเซียนอ่ะกว่าโอ้เปลี่ยนมั้ยกว่าบลาวกุงๆเปลี่ยนมั้ยเราสู้กว่าบังก็ปูติปูมั้ยกว่าเออเปลี่ยนพี่รู้สิเฮ้ยถ้าไม่ๆมาบาสิโมน่าดาเนี่ยไม่เสร็จไปเลยเอ๊ะประมาณนี้ยอมพูดมาโจเซ่กว่าไม่เอาเลยกว่าไม่เอาเลยกว่าเดี๋ยวมาจริงๆจะได้ช่องเลยเนาะเราสู้ไปดีนี้ต้องได้ต้องออกมาเลยกว่าอ่ะตลอดๆๆๆๆๆๆๆเดี๋ยวจริงๆนะจริงๆเดี๋ยวเมงก็มาบอกแกเปียวมั้ยสีนั้นจะจองมั้ยไม่ๆๆไม่ดูไม่ดูก่อนเลยชื่อตัวเองมาไทยเนี่ยเมียกูสักกะทีกูนี่ต้องจิบอ่ะอ๋อไม่กล้าหว่าอย่างตัวยูตาเอซีดิง้าวยูๆตีๆเลยอินเทอร์วิวใส่ตากว่าอ๋อไอ้ลูกกูใส่ตัวเมียกูนี่ต้องให้น่ะกว่าว่ะเมียกูนี่ต้องน่ะตะโกนว่าเนี่ยเมียกูไม่ว่ากูป่ะไม่กล้าหว่าง้าไอ้สุดทุกเดี๋ยวตัวซ้วยไม่ท้วยจิกูว่าอ้านน่ะเมียเลยกว่าอ้านน่ะเลยลุกไม่ได้มาเดี๋ยวมากูนี่ต้องนี่ต้องอ้านน่ะจะไปน้องมาต้องมาเลยไอ้ขาดมาอะไรเนี่ยเล่นๆนี่กูမစားခြင်းဘူးစားခြင်းဘူးရှင်ကောင်းလိုက်ဟုတ်တယ်ထိတ်ကန်နေတယ်ဆက်အဲ့မဟုတ်ပါဘူးဟိုထိတ်ကန်တာဖြစ်နေအဲ့မဟုတ်ပါဘူးဘာလို့ရှောက်ပြောမှန်းမသိဘူးဟိုဒီလိုပါနေဟိုငိမ့်နေကူနေဒီနေ့အပြင်မှာတခုသွားစားကြရင်ကောင်းမလားလို့ရှင်ဆရာနဲ့ငိမ့်နေနှစ်ယောက်ထဲလာရဲ့ဟုတ်တယ်ဟိုနှစ်ယောက်ထဲပြောစရာစကားလေးလည်းရှိတယ်ရှင်เสียปุ๋งจีอ่ะตะคุกๆแต่หมูเป็ดนี่ดิโลมั้ยงาหินนี่คงไล่ตาနှလုံးသားကိုအဆစ်နဲ့အပတ်ခံရတယ်လို့ဖြစ်နေပြီဘာတော့အဆစ်တစ်ခွက်အဲ့တည်သွားမှာပေါ့ဘာမှမတော့တော့ပါဘူးရှင်နေတိုင်းသူ ਨੇ စကားတွေအများကြီးပြောတာဘာမှမဖြစ်ဘူးဒီစကားတစ်ခွန်းကြမှာဘယ်နေစပြောမှမသိဆရာရေပြောမယ်ဆိုရင်လည်းမြန်မြန်ပြောပါတော့ဒီမှာရှင်ကြီးခုံလုံးလို့တည်တော့မယ်နေကိုမင်းမဖြစ်နေပြလို့ရမလားရှင်ရှင်ရှင်ဆရာဟုတ်တယ်ဟုတ်ကိုမင်းမဖြစ်နေပြလို့ရမလားလို့သူကလည်းပြောမယ်ပြောတော့လည်းတဲ့ရီစားစကားတော့မပြောဆရာလူဆုဒီလိုပါနေခဏတပြုတ်ပေါ့6လတန်ဒီအဲဟို3လတန်ဒီဟိုညနေသေးဆိုရင်လေဟိုတလတလနဲ့ညနေသေးလားဟိုညနေသေးတယ်ဆိုရင်ဟိုတပတ်လောက်ဟဲ့ဟိုတပတ်လောက်လည်းညနေသေးတယ်ဆိုရင်တည့်ရက်တည့်ရက်ဟိုတည့်ရက်လည်းများတာပေါ့များတယ်ဆိုရင်ဟိုဟိုတနားကြီးအဲတနားကြီးများပါတယ်ဟို9:15မိနစ်လောက်ပေါ့ဟိုကိုမေမပြင်နေပြီပါလားခဏခဏတပြုတ်ပါဆရာဒါဘာစကားလဲโอ้กูไม่มาเพียงหนีไปป่ะนะลูกกูอ่ะตื่นไม่จ๋าเดี๋ยวจะไล่ด่าเสียอ่ะเนี่ยบลูซ้อมนี่น่ะหมั่นเลยลูกแหละงี้อ่ะเหรอนี่เสียอ่ะใส่ดอกกูลีซ้าลงๆจุ๋งจีลงๆเสียอ่ะเนี่ยอดุๆหลุดด้วยหลุดแค่ด่าเสียอ่ะคนละမျိုးเปลาะแย่เลยมั้ยลูกไงหนองอ่ะเต็มไม่ทาวอย่ามาล่ะลูกบานี่เอ๊ะไม่ๆกูไอ้ลูกตบบิ้วเนี่ยเปลาะหมดกูบาตาเปียนล้วยกูมีกูดีโลเนี่ยกูมาดิกูตินแน่มาอชุชิงกินอ๋อสุบิ้วแม้มาชื่อสุบิ้วตินเล่นน่ะเอ้โอ้ดากูเอ็ดชิดตัวมูนันน่ะไอ้ตะเรนตัวอ่ะจาบิกูพยายามชาณีเลยกูอ่ะชิงปะแล้วตัวไม่ยอมมูโหไม่ยอมแม้อยู่ๆไอ้เมม่าเนี่ยก้วยทอดบิโลกูอ่ะပြောไล่ดิไอ้นี่มาเนี่ยปูซูโดดาเวไอ้ก้วยทอดเนี่ยเมม่าเนี่ยต้วยจินเลยเด้กูมาหนูเนี่ยเมม่ามาไม่ฉิดาบลูลุไปดุๆอย่างมาเลยเสียซูโลดาเสียให้ช็อตด้วย
မရှိခဲ့ဘူးတဲ့မိမနေရာမှာမြင်းရနေပေးပြီးဆရာရေးစားနဲ့တွေ့ပေးရမယ်ပေါ့ဟုတ်လားဆရာအဲ့ဒီအတိုင်းပါပဲကူညီမဲမလိုက်ရင် sorry ပဲဆရာမြင်းလုံးဝမကူညီနိုင်ဘူးကျေးဇူးတင်ပါဟေးဟိုမဟုတ်လေးနေရဲ့ဟိုခဏလောက်ပြန်ထိုင်ပြီးတော့လေဟိုထမင်းဆိုင်မှာဆုံးပြတ်ပါလားစိတ်ကူးပြောင်းပြောင်းတော့ပါလေစားလို့မစားနိုင်တော့ဆရာမြင်းဘာမှလည်းထပ်ပြီးတော့စိတ်ကူးနေကြမလို့အဖေကဒီတိုင်းပဲအတိတ်ကြပဲလေးသွားမယ်ဟေးဟေးဟေးဟာဟာရှော့ပါရှော့တယ်မထူးမဲ့တူတော့မထူးစော်ပဲခင်ရတော့မှာပဲ။ဘိုးအရန်ကိုတွေ့ကြပါတယ်ဆိုတော့ကိုယ့်ရဲ့အရင်ဇနီးဟောင်းနော်သူနာမည်အာကာဝင်းဝင်းနိုင်နဲ့အာရနာဝမ်မိုင်ကိုကမလေးအရင်ကမိမရှိကတော့မသိခဲ့လို့ပါအခုတော့မမနဲ့ကိုကိုနဲ့ကတကယ်ကိုကင်းကင်းရှင်းရှင်းဖြစ်သွားပြီလား ဟဲ့ ဟိုဖြေးလိုက်လေနင်းတဲ့ငါနေရဟိုတကယ်ကိုကင်းကင်းရှင်းရှင်းဖြစ်သွားကြပါပြီလို့တွေ့ရဟင်ခုပြောတာလေသူနဲ့ကိုယ်ကွဲနေကြပြီမိုးရဲ့ဟောဟောအဲ့ဒီရောက်နေကြတာကိုဟမ်လမ်းထားဟဲ့ဟာအေးအေးဟဲ့ဟေးသူကလေခုနရဲ့ဟိုအရင်哦งาติดต่อพี่งาติดต่อพี่โกโก้นายเองอย่างนู้นอ่ะแม่มาโหดมั้ยล่ะเอ้ก้าวน่ะบ่อกูโหลမျိုးမျက်နှာစုံရှင်းလိုက်ကြတဲ့အခါကျတော့အားလုံးကောင်းသွားရောကျွန်တော်ဝနာစိုးပါခင်ဗျာကျွန်တော်ဝနာစိုးပါခင်ဗျာကျွန်တော်ဝနာစိုးပါခင်ဗျာတွေ့ရတာအရင်โอ้ဝန်းစားတယ်ဝန်းစားတယ်တွေ့ရအရင်ဝန်းစားတာဟုတ်ကဲ့ဟုတ်ကဲ့အားခင်ဗျာလေဗျာခင်ဗျာညောင်ရသီးပီးသားလीမတည်သေးတာသူနဲ့မတည်သေးတာသူနဲ့မိတ်ဆက်ပြီးရမှာလေကွာခမရလေအိုးဒီလိုပါသူငါ့ရဲ့ဇနီးဟောင်းကလေသူကအရင်ဆက်တတ်တာယောက်ျားဆိုလို့ဟိုငါတယောက်တည်းနဲ့ဆက်ဆံမှုတာဟိုသူကတရေကျုံမှာနောက်နေတယ်ယူစီပေါ့ဩခမရလေဗျာသူတည်းသူယူယူမယူတာအရေးမကြည့်ဘူးလေအရေးကြီးတာကျွန်တော်နဲ့မိတ်ဆက်ပေးဖို့အရေးကြီးတယ်တွေ့ကြဆုံကြဖို့ခင်မင်မို့လားအရေးကြီးတယ်လုပ်လေမိတ်ဆက်ပေးလေဟောသူနဲ့လေကကဘာတွေပြောနေကြတာလေဟင်ဆွမ်းမင်းပေးကြည့်စို့ပေးကြည့်စို့နှစ်ခါပေးကြည့်စို့နေ့ကပတ်တကပြောမလဲဇော်မင်းလို့ခေါ်တယ်ငါနာမည်အာကာဟဲ့အာကာအေးပါအာကာဇော်မင်းဟဲ့အေးပါအေးပါမင်းကနှမျိုးကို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 ကုနာပြောသူ့နာမည်ကအာကာဝုန်းရလိုက်ဆိုဘယ်ပြအာကာဇော်မင်းဖြစ်နေရဟုတ်အဲ့ဒါလေဒီလိုပါဟိုငင်းနာမည်ဟိုငင်းနာမည်ငင်းနာမည်ကဲကဲကဲခဏလေးနေကြပါဦးနေကြပါဦးမိုးဘာဖြစ်လဲဒါကြီးကကိုကိုနိုင်ရဲ့အရင်မိန်းမဟုတ်လားဟုတ်တယ်ကိုကိုပြောတာပဲဟာဆိုလို့ရှိရင်တော့ကိုကိုနိုင်ယောက်ျားချင်းယူထားတာပဲဖြစ်တယ်ဒါဝါသနာလို့ဟဲ့ဆက်ပါဦးဟဲ့ဝနာဆိုဒါကြီးကအချောက်ကျဟုတ်အဲ့လေဟာဟောနေရလဲဟာဒါလေးတော့မသိဘူးလား तू ကငါ့ဦးနဲ့ငငယ်တုန်းကငါတို့မြို့မှာပဲနေခဲ့တာလေဟောအေးဗောနေနေကရက်ွက်ချင်းမတူတဲ့ခါကျတော့နေမဆုံဘူးလားဖြစ်လိမ့်မယ်ဒီကောက်နာမယ့်ဟာဇွန်မင်းနဲ့ဟောဟို तू ကအချောက်ဖြစ်မှအာကာလို့နာမည်ကြောင်းလိုက်တာအမလီကိုကိုရဲ့ယူစရာရှာလို့အချောက်ကမှယူရတယ်အချောက်ကတော့ခလေးကိုကောင်းနေဟမ်အေးဘဘဘဦးရှင်းလေးစုလေးပြကုန်ပြီဒီလိုကိုရဲ့အရင်ဇနီးဟောင်းလေးဘလို့ကောင်းမလိုက်တာတဲ့အာကြံပြီးကြံပြီးသူ့ကိုခေါ်လာခဲ့တာဟိုကိုရဲ့သူနဲ့ဘာမှမဆိုင်ဘူးဘာမှဆိုင်မှာလဲဘာမှဆိုင်မှာလဲဆိုင်နေဆိုင်နေဆိုင်မှာတိတ်တိတ်ဆိုင်ဘာဆိုင်လို့လေဆိုင်နေလို့ပြောနေပြီလေမဟုတ်ဘူးလေဘာဆိုင်လို့လဲနေကနေဆိုင်နေလေဟိုအကာဆရာတနမတ်တော်လေဟိုဆရာအဝါပူလေဘာဘာအဝါပူလားလေလေလေဟိုကိုဘီမိတင်ပြီးတော့ကြာလာတော့အဲ့ဒါတိုင်ယုံနေပြီဆိုင်နေဘာလဲလို့လဲဆိုင်နေလို့ပြောတယ်ဟာနေဝင်ရှုပ်ကပိုရှုပ်ကမြာကဲတော့တော့အော်ဆိုပြောကြမီးရကတယ်လားဟုတ်တယ်အမလေးတော်ရွေးရှော်ကုတ်ရှော်ကိမို့ခေါ်ခေါ်လာပြီးခုမှပြောကြမီးတော်ကတယ်ပေါ့ဟာလားအမလေးပြောကြမှာပါပြောကြမှာလားတော့ကင်းစီအမလို့ပြောကြမှာလားအော်တော်ကမဲအော်ဘူးနေရောရှိပဲတော်ကဘာတို့ဟဲ့ဝနာဆိုနေလဲမြဲမြဲမှတာတော့လမ်းမှာတို့လို့ငါ့ကိုဇော်မင်းလို့ခေါ်ဒါနာကိုဆိုမဲ့ဘာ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 ပြောတယ်ဒါနဲ့ရှင်းရှင်းပြောရှင်းရှင်းပြောဖြစ်ပါလေကြွကြွချက်ချက်ပပကွာကြည့်စမ်းပါဦးမိမခေါ်လာပါဆုံးမအချောက်ကြီးခေါ်လာဟဲ့ကောင်ဟာလေကြီးနေရောတာကြီးစားမကောင်းတော့ဘူးလို့အမမင်းကမပြန်တော့ကွာအောင်ပါဘာလို့တော့တိုင်းမိတော့တာတကယ်ပြန်မှာကိုကိုဟာလေမိမနဲ့မိတ်ဆက်ပြီးမယ်ဆိုအချောက်ကြီးခေါ်လာမြောက်လာလိမ့်ဟောကိုဘာလို့ပြန်အောင်ပါလေဒုက္ခပါပဲโอ้ขอละมาบ่มูเย तू อ่ะอัจฉินหลอกเลยอัจฉินหลอกอัจฉินหลอกสุดอฉอกลินบ่อ่ะเจ้า तू อฉอกเบ้ขอละบ่เฮ้ยบ่อัจฉินหลอกบ่แล้วหมูล่ะเดี๋ยวมาเมินตีดาบ่ล่ะดิตีนก้องลินจะลงไม่ซู้บ่เนาะดาเด้
နေတာညီမရှိဟုတ်ညီမကတော့အမကိုသိမှာမဟုတ်ဘူးအမကတော့ညီမကိုသိပါတယ်အမနာမည်ငိမ့်တည်တာပါဟိုဆရာဟုတ်ဟိုပါလေဟိုကိုကိုနိုင်ရဲ့အရင်တော့မိမပါပြောမှမသိမှလေခလေးကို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 နိုင်မှာအစားအိမ်အောင်ရှိခဲ့ပုံမှမသိလို့ကျမလက်ခံမိခဲ့တာပါအမ်သူကပြောပါတယ်ဟိုအမအတွက်နေတဲ့သူနဲ့ညီမရဲ့အခြေအနေကအဆင်မပြေဘူးတဲ့အဲ့ဒါညီမနဲ့စုံပေးဖို့အမကိုလာပြောတယ်ဒါပေမဲ့အမကလည်းကိုနဲ့ဟိုပြက်ပြက်ပြီးသားယောက်ျားတယောက်ပေါ်မကူညီချင်တာနဲ့ပဲဟိုအမငင်းလိုက်တာအခုညီမနဲ့တွေ့မှာပဲအမပြောပြချင်ပါတယ်။ဟိုအမနဲ့သူနဲ့ကလေပြက်ဆဲထားတာကြပါပြီ။ဟိုအဲ့ဒါညီမကိုတန်တရားကင်းစေချင်လို့ပါ။ကျေးဇူးပါပဲမိုင်။ညီမကလည်းသူ့ကိုပါရင်ညာရတော့မဟုတ်ပါဘူး။သူညီမပေါ်မှာလိမ့်နာညာဖြစ်မှာဆိုလို့အမနဲ့တွေ့ချင်တယ်လို့ပြောလိုက်နေတာပါ။အော်ဟိုမလိမ့်ပါဘူးကွယ်။ဟိုသူကလေရိုးသားဖြောင့်မတ်တဲ့ယောက်ျားတစ်ယောက်ပါ။စိတ်ကောင်းလည်းရှိတယ်ဖြူလည်းဖြူစင်ပါတယ်။အတန်းသားတို့ရှိရင်ဒီမှာဟိုအမနဲ့သူနဲ့ကဟိုမိဘတွေပြီးစားတာဆိုတော့အကြောင်းနဲ့တယောက်ကမချစ်ကြဘူးပေါ့နော်ဟိုမချစ်တော့တိုင်ရောစင်နေတာပေါ့နော်တိုင်ရောစင်နေတော့လက်ကိုကွာလိုက်ကြတာပေါ့နော်ဒါပါပဲဒီမှာရဲ့ဟိုအမညီမကိုကြုံလို့ခလာပြောပြတာပါညီမသူ့ပေါ်မှာတန်မြတ်ရှိရှိမထားလိုက်ပါညီမရဲ့ဟိုအမပြစ်စားရှိလို့တော့တိုင်မှာနော်ဆိုတော့ကြောက်ရောက်ကြလိတရားဟာဟာကွာဒီလူဒီလူတော်တော်ကွာပြောပါငါ့ကိုအားမနာပါနဲ့ဟာလေဂျာတုံကြောက်ဝင်ရမှာအရန်ကြောက်ပါရဲ့တကယ်ချင်းဒါပေမဲ့နေရာလဲငါတကယ်ချင်းဖြစ်နေတဲ့အခါကျတော့ငါမပြောမဖြစ်တော့ပြောရမှာပဲဟာပြောပါဟာငါမှလေးလေးတာမင်မော်တာမင်ပဲဆိုလို့နေကြောက်တယ်ပဲရှိရပါငါဘာလို့ရမလဲငါ့ကိုအကျဉ်းချန်လေးပေးပါလားဝန်နိုင်ငါလေငါအဲ့ဒီကိစ္စတွေကိုကိုတွေးကိုခန်းစားခဲ့ရတာမဟုတ်ဘူးငါဖြစ်တော့အင်းတော်ပြူသွားတော့မှဆိုရင်ငါရှင်နဲ့မဆက်အောင်ကိုခန်းစားခဲ့ရတာဟိုအဲ့တော့လေဟိုအဲ့ကလေးတွေရဲ့ရှင်နဲ့မှဘလို့ရှိမယ်ဆိုတော့နေအဲ့ကလေးတွေနဲ့တွားတွေ့ပြီးတိကျမေးတင်နေရတော့ကိစ္စကတော့နောက်မှပဲဆက်ပြီးစဉ်းစားကြတော့ပေါ့ဟုတ်တယ်တွေ့ကိုတွေ့ရမယ်ဘလူးဘလူးခေါ်လိုက်တာကိုစုံမင်းအမလေးအမလေးအာကောက်ဉဏ်စုံမင်းနဲ့ဝေးပြီတာလည်းနားလည်းဝေးပြီတာလည်းဟောအာကောက်နာမည်စုံမင်းမဟုတ်ဘူးလားဟုတ်ဘူးဩစုံမင်းနာမည်အာကောက်လားဟုတ်ဘူးဩဘာတော့အာကောက်စုံမင်းစိတ်ညစ်တယ်စိတ်ညစ်တယ်ခုတော့စိတ်ညစ်ပြီပေါ့ဟလာမလေးသုံးတော့အသုံးဆွဲတော့ဆွဲပြီးတော့ဘယ်တော့သုံးဘယ်တော့ဆွဲလို့လဲတစ်ခါသုံးပြီးတစ်ခါဆွဲရလေဆရာကကိုသူ့ဘေရောသူ့ဘေရောဆွဲလို့တော်လဲမင်းညာအာမဟုတ်ဘူးဆွဲပါဘူးတစ်ခါလေးကိုကြီးတောင်းပြီးတာပါနင်းရောရပါတယ်ရပါတယ်တော်တော့သူ့ကိုချလို့လို့သူ့တင်နမလာတော့အခုတော့စွတ်ပြီပေါ့ဘာစွတ်တာလဲကျေးဇူးရှိမှကျေးစွတ်တာလေစွတ်နိုင်ပါလေစွတ်နိုင်ပါလေတောက်လျှောက်စွတ်နိုင်ပါလေခဏခဏစွတ်နိုင်ပါလေဒီတင်နကိုလည်းမတက်ချင်တော့လို့တက်ခွင့်ပြီမှာဆရာဘာလေးရှင်းဒီပုံစံနဲ့တင်နတက်မယ်ဩဟုတ်ပါတယ်ဆရာမလေးကျွန်တော်ဒီတင်နကိုတက်ချင်လို့လို့ကျွန်တော်အားခဲပြီးတော့လာခဲ့ရတာကျွန်တော်တက်ဖို့ပြီပါစေမတက်ချင်တော့မတက်ချင်တော့မတက်ချင်တော့မတက်
တက်ချင်ပါလေဆရာမလေးမတက်ချင်ဘူးလို့ပြောနေကျွန်တော်တက်ချင်လို့လားမတက်ချင်လို့မတက်တော့ဘယ်လိုဖြစ်နေမတက်ဘူးလို့ပြောတယ်မလားလက်ကမပြောလို့ငါကတက်ချင်နေတယ်ဘာလို့မတက်ပါလဲရှေ့ရှေ့ကဘယ်လိုလဲဆရာမင်းကလည်းမတက်ချင်ဘူးလို့ပြောတယ်ငါတက်ချင်ပါရဲ့ဘူးပဲမတက်ဘူးဟာရှေ့ရှေ့ရမ်းမဖြစ်နေတယ်ဟော तू ကမတက်ချင်ဘူးဆိုတာဘာလို့ပြောလဲဟောမတက်ချင်လို့မတက်ချင်ပြောဆိုလဲရှင်းလို့လဲရှုပ်မယ်ဆရာမလေးကတမျိုးဟော तू ကတက်မတက်ချင်တာ तू ကတက်ချင်တာဘာလို့တက်ချင်လာလေတက်ချင်ဘူးကွာကွာမတက်ချင်တာမတက်ဘူးတက်ချင်လို့လာတာလေแต่เจินไล่แต่เจินแล้วแต่ทําไล่จ้าวเนี่ยพอทําไล่จ้าวแล้วบ้าแล้วจะไปไหนเนี่ยโหไม่น่านี่ไหนอ่ะโหเจียมมาเลยโหตัวแต่เจินน่ะแต่เจินเนี่ยโหแต่คนไปเลยเดี๋ยวไม่แต่เจินน่ะไม่แต่เจินน่ะไม่แต่คนอยู่ไล่တော့ရှင်းน่ะเนาะရှင်းๆๆไม่แต่หูไม่แต่หูแต่กว่ากูโอจีโอมาจีหลุดแต่หามาดิเสียบะเลยกระเสียมาลิ้นไม่ได้น่ะเนาะเดี๋ยวเราตัดฉินเลยဆိုလို့ရှင်จม้าเนี่ยเสียสีโหไล่แค่เนาะเสียตัดဆိုရင်ตัดไล่ครับบลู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 เสียดีตินน่ะโหตัดဆိုလို့ရှင်ตัดไล่လို့ပြောတာဒီစက်မောင်ဗျာခမဲချော်တရားမွေးရပါအဲ့ဒီချီတော့ကျွန်တော်ပြန်ပြောမယ်ဆိုအတိတ်ကကျွန်တော်ပြန်မစွားခြင်းဘူးကျွန်တော်မျက်ရည်ပြန်ပြန်ကျွန်တော်ဝမ်းနဲ့ပြည့်ကွယ်လို့မစိုးပါဒီနေ့ကလက်ဝဲလောကမှာအလုံးနာမည်ကြီးရတဲ့ဘာမတီပင်ကြီးဆိုတာတုတ်ပဲဟာတို့လိုနာမည်ကြီးတာပဲတခါမှမကြောက်ဘူးဩကျွန်တော်နာမည်ကြီးတော့ဆရာလေးမမွေးလို့ဖြစ်ပါလိမ့်မယ်အဲကျွန်တော်အရင်တော့ဒီလိုဘော်ဒီမျိုးမဟုတ်ဘူးဆရာကျွန်တော်အရန်တောက်သေးတယ်ကြည့်လို့ဘာလို့မဟုတ်ဘူးကြည့်လို့ရကောင်းတယ်ချာအိုးနားရှိလို့တော့ကြားတာပဲအခုကျတော့ဘာဖြစ်လို့ခင်းသည်မိဖို့သားတယ်လို့ရှုံ့သွားနေတာအဲ့ဒါလူရှိပါလေဆရာလေးရဲ့ကျွန်တော်လက်ဝဲလောကမှာကျွန်တော်ကျိုးဝိုင်းပေါ်မှာအလံမဟုတ်တော့ဘူးနားခိုးခဲ့တာလားကျွန်တော်လုခဲ့တာပါအလံလက်ဝဲထိုးပြီးကျွန်တော်အလံလုခဲ့တာမြန်မာပြည်ဒီဘောက်နိုင်ငံတကာမှာမလေးရှားစင်ကာပူဟောင်ကောင်ထိုင်ဝမ်တိုးကျိုတိော်ကျွန်တော်တက်ထိုးလာခဲ့တာပါဆရာလေးဒေးဗစ်ဘက်ခမ်းကိုတီးဩတီးတာပေါ့ကဘာကျော်ဘောလုံးတို့မှာလေตู่ก็ว่าเล่าเว้ยตะมาเสียหุล่ะปุ๊ดเลยงัวแม่อีโอ้อยู่แหละแม่บาสั่นลูกเลยครับเค้าเนี่ยอ๋อใส่ๆไม่ใส่เลยเสียลีเยจนเอาใส่เลยสู้ใส่ไหนซ้ํามาหอบบีใส่มาบีใส่มาแกเค้าชิโรเกซะเสร็จบ่โอ้ไอ้ชิโรเจ้าหนูชิโรเสร็จเปียวมาเสียตะเล่าโหมนาโลมชุติไก่เป็ดเนี่ยจนเอาชิโรกูวายวินมีลุกจักไล่ไอ้เนี่ยตะการตีตัวอ่ะอย่าไม่ตีลูกจนดีลูกขันซ้าเนี่ยฮะฮะไปတတိယလူနေလေကောင်းတယ်ဟောဆရာမလေးကဘာကောင်းလဲဘာကောင်းလဲဘာကောင်းလဲဆရာမလေးရဲ့ညဉ့်ညံ့တင်မှုရဲ့မြင့်တာရဲ့အောက်မှာအခုလိုခုံလုံးကတော့ကျွန်တော်ရဲ့ချက်သားတွေကပြန်လဲကောင်းမလာလဲကောင်းလဲပြောတာကဲကြားလိုက်ခမရမဖြစ်မနေဒီတင်နာကိုတက်ချင်လဲဆိုရင်ဘယ်နဲ့ပြန်မလာလဲဟုတ်ကဲ့ကျွန်တော်ငွေသိန်းပြီးပေါင်ပြေးနိုင်မလို့ဆရာဟောဘယ်နဲ့ပြန်မလာလဲဗျာဆရာမလေးရဲ့ပြည့်တဲ့ရင်ငွေအောက်မှာကျွန်တော်ကိုလုံးပြီးတော့နေရလားအဲ့တော့ဆရာမလေးပြည့်ဒီမဲလူပြောလို့မရဘူးလားဟွန်းတော့ဆိုတဲ့တကွဲတလားကဲဆက်ရနေတော့လာစက်ပါလာစက်ပါဆရာမလေးကျွန်တော် training ပြည့်နေလို့လို့ဆိုမချောင်းဟိုတန်းလေးတန်းလေးတန်းလေးတွေ့မယ်တွေ့မယ် come on come on နောက်နေမှာဆရာမလေးကျွန်တော်မလဲဖန်ဆင်းလာတွေ့မယ်နော်ဘာအကောင်ဆုံးလေးဆရာလက်ခံလိုက်ရမှာလားလက်ခံလိုက်ဆောင်အတွက်ရေချိုးပြီးကစားဘူးရဲ့တင်းပြန့်ရှင်းတဲ့အနမ်းလေးတွေနဲ့ကို့လာပြီးတော့အာဘွားပေးလိုက်ပါလို့ဟင်အာဘွားဘွားဘွားအာဘွားဘွားဟေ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 းဘယ်ဘယ်ဘယ်ဘာလို့နေလဲဟာဟေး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 ဘယ်ဘာလို့နေလဲအာကပြည့်ပဲအမပါပြီဆိုအာဟာပြည့်ပြီပြည့်ရောလေကွာမြေပြင်းကနေမိုးပြင်းကနေကွာဟာနေတော့မင်းအတီးရေစိုးနေဘာဝင်လို့လဲဩခမရလေရေစိုးကမှဆိုမှာဘာဝင်လို့ပါလဲရေဝေချိုးနေရပေါ့ဗျာဟာလေရေချိုးပြီးစအနန္တလေးထပ်ပေးလိုက်ရအောင်ဟာဟေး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 တော်စမ်းပါ
ငါအမေကိုတဖက်တည်းချွန်နေအောင်မိတာမင်းကအခုအဖက်ဖက်ကလက်ချန်နေပါလားကွာဟောဒါတော့ခင်ဗျားရဲ့ရုပ်ယူကြည့်ပြီးတော့ရမလားလို့ကြံမိတာပေါ့ဗျာငါလည်းစိတ်တိမခိုင်ဘူးပုံမလေးလားဟာဟေးခေါ်ရငါမစည်းဦးနဲ့ဟာငါဒါမျိုးဝါလာပေါ့ဖေမိုးဟင်ဖြစ်ဆုံးကနေမလားဖေလားဩနေသားမောင်မဖြစ်နေလည်းမရှိဘူးလို့ပြောတာနော်ဟောဟိုမှာနားနေပြီခင်ဗျားပြောရမိုးကိုကိုကိုဟမ်ကိုဘာလာလို့တာလဲကိုဘာလာလို့တာလဲမိုးအဲ့ဒါမိုးကမေးရမှာဟာမိုးချင်းလို့တာလေမိုးရဲ့ဒီစမောဒီကောဘာကိစ္စဒီခဏတော့ရေလာချိုးနေတာ။အော်ခမရလဲဗျာတိုးစရာမရှိတာကိုရှာကြံပြီးတိုးနေမြန်ပြီ။ဟဲ့ကောဗားလေ။ဥတိုတာဥတိုတာဦးထည့်ပြောမင်းမိုးချိုးပြမှာမဟုတ်လို့လား။ဟောအဲ့လောက်ပြောလို့ရှိရင်နားလည်မယ်ထင်လို့ပေါ့ဗျာ။ဟမ်ကြောက်ခမ်းမှာရေမလို့ဒီမှာလာချိုးတာဗျာအဲ့ဒါဘာဖြစ်လဲ။ဒီစမောတစ်တိုက်တည်းတူမင်းကမှဘာကိစ္စကွက်ပြီးရေရမလားတာ။တစ်တိုက်လုံးမှရှိလာဆိုတာမှန်တယ်။ဒါပေမဲ့ကြောက်ခမ်းကိုဆင်းတဲ့ပိုက်ကပိတ်နေလို့ပိတ်နေလို့အဲ့ဒါဆိုလို့ကွာတိုက်ပြီးပါကားစီးတဲ့ရေပုံမှရှိတာပဲအဲ့မှာပဲစေးပြီးနေပြီးတော့ချိုးပေါ့ကွာ။မမမမမမဒီမှာဒီမှာမိုးလေးကလာချုပ်ခိုင်းလို့ချိုးတာမိုးကချုပ်ခိုင်းလို့ချိုးတာနော်မို့နေမဲရှင်းပြလိုက်တော့ငါဒီလူနဲ့စကားပြောတာအဆင်ဝင်ပြီဦးတွားပြီမမမမတလီဗီကောပေးဒီကောအေးအေးအိုင်ရုံနေဒီကောင်မျက်နှာကိုမြင်ရနေလို့ပြီလို့ခုလေဒီကောင်နဲ့ပေါင်းသိမလို့ဆက်မနေမိုးကဒီမှာကိုကိုငမရောတွားပြီးရန်လုံးနေဆက်မနေကိုကိုလေမိုးကရစ်ချင်လို့ခေါ်လိုက်တာမိုးရဲ့ပန်းပေးပါလေမရစ်ပါနဲ့တောင်းပါပါလေမိုးနဲ့ကိုနဲ့ကိစ္စကိုအဆင်ပြေအောင်ကိုဖြေရှားနေပါလေကေရှာမေပါနဲ့ကိုကိုရဲ့မို့လေမမနေတယ်လာတွေ့ပါလေနေတည်တာပြုံးဒီနေ့မှငါကြောက်ပါတယ်ရင်းနေကြောက်ပါတယ်နေတည်တာလာတွေ့ဟာဘယ်တော့တွေ့ဟိုအရင်တော့ကမိုးနဲ့တွေ့ကိုခေါ်တော့ကကြည့်ပြီးတော့ခေါင်းနဲ့ကမိုးရှော့ပင်တော့မမနေတည်တာသူ့ကိုယ်သူလာမေးဆိုင်နဲ့စကားပြောပြခဲ့ကြတာ तू ကမိုးနဲ့ကိုကိုနဲ့ကြာမှာ तू ကြောင့်နောက်ရှံဖြစ်စေခြင်းဘူးတဲ့ဝမ်းသာနေတာမို့ရဲ့ကျေးဇူးကြီးလာပါတယ်နေတည်တာကဲမိုးကို့ဘုံမှာထားတဲ့မြင်နဲ့အားလုံးရှင်းသွားပြီပါဟုတ်ဘာရှာမှာဒီမှာကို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 မကလေးနှစ်ယောက်ရှာဘာလို့မအစမပြောရလဲကလေးဘေးကလေးလေဘေးဦးကပေါ်တဲ့ကလေးလေအော်ဘေးဦးပါမှာဒီဦးကပေါ်ဒီဦးအော်ဒီဦးကအောင်သေးအောင်မို့ရေအော်ဘာရှောက်ပြောနေရလဲဒီမှာကိုကိုဒီနေ့မမတ်နေပြီကမိုးကိုလာတွေ့တယ်အဲ့ကလေးနှစ်ယောက်လည်းပါလာတယ်သူကတော့မိုးကိုမတွေ့စေချင်လို့နဲ့ပြပါတယ်ကလေးနှစ်ယောက်ကအောက်မှာနေတယ်မိုးကလည်းလေအဲ့ကလေးနှစ်ယောက်ကိုတွေ့ပြအောင်တွေ့လိုက်သေးရဟောဘာဒီမှလည်းမသိဘူးကွိုင်းပူပြီးရှော့တက်ပြီဘာရှော့ပြရမှာလဲအဲ့ကလေးနှစ်ယောက်လည်းတွေ့ကျင်နေစင်စင်မဲကောင်းပြီမတွေ့ကြပါနဲ့မိုးရေကိုကိုလားပြေးမယ်စစ်စစ်မင်းမတွေ့ပါနဲ့မိုးရေတွေ့ချင်ပါလဲဆိုမတွေ့ချင်ပါနဲ့ဆိုကိုကိုလားမိုးကလည်းကိုကိုမိုးအဆိုလေပြေးရောရတယ်အဲ့လိုလိမ်မာမပေါ်မိုးရေဟာမိုးမိုးမိုးဟာဘယ်လိုရှိပါအော်မိုးရေအိမ်နာတဲ့စင်နာနာကိုလို့ဆက်သွားပါတော့လားဒါအောင်နေမှာ။ဟာ၊ဒီတာအင်းအရေးစွတ်ချတာမို့။ဘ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 ို့။ဟာဘို့။ဘို့အဲ့လိုမလုပ်နဲ့လေဘို့။ဘို့။ဟာ။တော်ဘို့။ဘို့အဲ့လိုမလုပ်နဲ့ဘို့။ဘို့မကြီးကိုရတဲ့ဖနေရဘူးဘို့ရဲ့။ဟာတော်တော်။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 တော်ပါလေ။တို့ရှိလားတို့ကဘာလဲအဲ့မှာတိတ်တော့ပြည်နေပြီဘို့ဘို့ဘို့ရေတို့ရဲ့စိတ်ကဘယ်လိုလဲတော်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 အော်ဒီမှာဒါမှလည်းဆိုကြုတ်ကဲကဲနေတာနှစ်ခါရှိပြီနော်သိတော့ထားမကြတော့ဘူးဒီတော့မင်းကဘယ်နေဘလို့ရေချိုးကလေးရောက်သွားတယ်အဘလို့ရောက်ရမှာလဲခင်ဗျားလို့ညံမရှိပါမရှိနဲ့ပေါ့လိုက်ဆန်နေလို့ဖြစ်မလားနောက်ဘက်ကနေမှန်ကိုခွဲပြီးဝင်လာတာဗောဟွန်းအေးကျေးဇူးတင်တယ်ကွာကျေးဇူးတင်တဲ့နှမလေးနေပြီယူတော့တောက်ကြပါလိမ့်မယ်ဟုတ်သူ့ငါသေးလိုက်ငါကြီးဆုကောင်ပေါ့မင်းမဆိုးလက်ဆက်လက်ဆက်ဆုခါဒါကြီးကလည်းတကယ်ဘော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 မသေးနဲ့ဘောဘောလေးရပါလေအဲကလည်းလက်တယ်လို့မရဘူးဟိုမှာရှမောင်းနေကိုဆိုခွင့်လိမ့်မယ်ဟုတ်မလားခုံမဲလေးဒီဘက်ကိုဆွေးခဲ့ကျုပ်တို့ကဒီမှာတင်ပေးနိုင်မယ်ခင်ဗျားလေအသေးလေးတို့မချနိုင်တော့ရောဩမင်းမျိုးဆောက်မှာရှာရှိလိုက်တာဗျာနှမလေးရတယ်ဒါလေးတီကုံတော့ပါပဲဟဲ့ဒီမဲ့ကလေးရောမင်းဒီညိုးလိုက်လေဩမင်းလည်းခက်ခက်လာနေကြဒီမှာပူလေးလာသေးတာဗျာဝါကြိုက်တော့သူနဲ့ပြေတော့ငါအိမ်နဲ့တိုင်ရရတာပဲ။ဟေ့ကောင်မပြောရဘူး။ဟောခင်ဗျားလေဗျာဒီမှာမတို့ကြာတိတ်ပြီးအောက်ကိုချရတာ။အေးကောင်ဟုတ်ပါတယ်ကွာ။ဟို။ဟာဘူးမို့အသက်ရှင်ရကြက်နေတာဟင်။ကိုဗဇာကြီးတိတ်မှုပေးရမလား။ဟင်ခင်ဗျားကလုပ်တယ်ဟဲ့လား။ကျွန်တော်လုပ်ပေးရမလား။အေးလုပ်စမ်းပါဦး။ဟာဟေးကောင်ဟေးကောင်ဒီနေ့မင်းနေတော့နေတော့နေတော့ငါ့ဘာမှလုပ်မယ်။နော်ခင်ဗျားတည်ရရရလားခင်ဗျာ။ဘူးကရှင်းဦးသူနာပြုစုနေတတ်တာပြောတာဗျာ။ဟောအကူရအကူရ။ဟေးကောင်မင်းနေတော့နေတော့နေတော့ဟဲ့ဟေးကောင်
ီကိစ္စလေးရှေးဦးသူနာပြည်ပြည်နဲ့မတိုးတော့ဘူးခေပေါ်နေနေမှရပါကွာမှန်ပါပါပါမလို့တော့မလို့တော့လို့နေရတော့ပဲရှိရဲ့အဲ့ကလေးညောင်းနဲ့တေးပြဲမှာလားပေးမတွေ့လားဖြောင်းမပြောဟိုမိုးစိတ်ချမ်းသာစိတ်ကျင်တာကိုတေးပြဲမှာပေါ့ဟေးပါမလားပြန်ပါတော့ဘာလို့ပုံအဲ့ကလေးညောင်းနဲ့တွေ့ပြရမှာပေါ့လို့ဟိုးရှီရှီတော့ပါတဲ့ရွာလေးတရမှာအရင်ရိုးသားဖြစ်တယ်မောင်တီလာဆိုတဲ့ကောင်လေးတယောက်ရှိတယ်တဲ့အဲ့မောင်တီလာလေးကိုတထေးတယောက်ကမကောင်းကြံစီတဲ့မောင်တီလာလေးဒုက္ခရောက်နေတဲ့အချိန်မှာနဲ့တမီးလေးတပါးလာခဲ့တယ်နောက်ဆုံးကျတော့မောင်တီလာလေးနဲ့အဲ့နဲ့တမီးလေးနဲ့ညာသွားတယ်ပုံမြင်လေးရတာဒါပါပဲကွယ်ဟဲ့ငါကဒါလည်းသိနေတာပဲလားဟမ်ဒီလေးပြောတဲ့ပုံမြင်လေးကမမေ့ရှာကုန်ကြားယူသွားရင်တယောက်နဲ့တယောက်ခိုးချနေရတယ်နော်ခိုးချတာမဟုတ်ဘူးဖို့ကရဲ့တီတီလေးရောမေမေရောကညီမအရင်နေဆိုတော့ဖဖကြီးပြောဘူးလေပုံပြင်နေကြလုံနေမှာပေါ့တခုတော့ရှိရနော်တီတီလေးရောမေမေရောကပုံပြင်အစ်မပြောနိုင်ဘူးဆိုတော့သူတို့နှစ်ယောက်ဆိုတော့စာဖတ်အားနေလို့ပဲဖြစ်ရမာလေကြီးလေကျယ်နဲ့ငါတို့ညီမကိုစာဖတ်အားနေသလိပါလိမ့်ပုံပြင်ဓာတ်တွေပဲရှိတာပဲငါဓာတ်တွေမပြောလို့ငါဘယ်ဟာကြီးသွားပြောရမှာဟယ်လီကော်တာတို့စပိုက်တာမန်တို့ဗမန်တို့အကြောင်းပြောပေါ့အဲ့ဒါတွေကလည်းနင်တို့အခွေကြီးလို့အလွတ်တောင်ရနေပြီမဟုတ်ဘူးလားကဲတော်ပြီ။သွားအိတ်ကြတော့သွား။တီတီလေးကသူ့ပုံမပြောတတ်တော့ဘူးဆိုတာနဲ့တို့အိတ်ခိုင်းတော့တာပဲ။အင်းလေ။မီထူဖိုးကောက်။ဘာလဲ။တီတီဘယ်နေလဲ။နေအောင်လို့။ဟဲ့ဆရာ။နေနေတာနေနေတာ။ပုံစံကြီးတော့ယူနေနေတယ်။တော်တော်နေရတာပဲ။ဆရာမင်းကဘာလို့အလုပ်ပြောရလဲ။ငင်းစရာဘာလဲဘူးလို့လဲ။ဟာဘာလဲရမလဲ။မိမကလေးတွေရှိရင်အပြိုပါဆိုပြီးတော့ဘာလို့ကိုယ့်စီမှာလုပ်ဝင်ရလဲ။ဒါလား။ဆရာလည်းသူကငင်းရဲ့ကလေးတွေမဟုတ်ဘူးဆရာရဲ့။ငင်းအမရဲ့ကလေးတွေ။သူတို့ပဲခီးသွားနေလို့ဒီမှာခဏလာပို့ထားတာ။ခုလားကလေးတွေ။ဟုတ်တယ်ဦး။ဒါတမီးတို့ရဲ့တီတီလေး။ဟာ။ဟာ sorry sorry စိတ်လုံးပြီးကျေးဇူးရှင်ကိုပြန်မမိသူလို့ဖြစ်သွားတယ်။ဟုတ်ဘာလဲဆရာငင်းစီလာတာအဲ့ကိစ္စလာစုံစမ်းတာလား။ဟုတ်ပါအဲ့မဟုတ်ဘူးဟိုဘုန်းနဲ့နင်းတရာတွေ့ရဆိုအဲ့ဒီကိစ္စကိုကျေးဇူးတင်တော့လာပြောရင်လေဟိုအကူကြီးလေးတစ်ခုထပ်တောင်းချင်တော့အော်အဲ့ဒါငင်းနဲ့ကြုံတာနဲ့ဆရာကူညီတောင်းမှုတာကိုသတိရသွားတယ်ကူညီလိုက်တာပါဆရာကဘာကူညီထပ်တောင်းအောင်လို့လဲဟုတ်ဒီလိုကငင်းတရာရဲ့မိုးနဲ့ငင်းတရာနဲ့တွေ့ရနေတော့ကလေးနှစ်ယောက်ကိုပါသူကတွေ့တယ်တဲ့အဲ့ဒီကလေးကိုငင်းတရာနဲ့ကိုရဲ့ကလေးလို့သူကထင်သွားပြီးတော့သူကတွေ့ချင်တယ်တဲ့အဲ့တော့လေဟိုကလေးနှစ်ယောက်ကိုကူတင်းအောင်ကပါလားအတိတ်ပဲမရှိရဆရာလေဒါမဟုတ်ဘူးဆိုတာရှင်းပြလိုက်ပေါ့ရှင်းပြလို့မရဘူးမိုးကရန်ကောက်မှာလေသူတို့ရှင်တော့ဆွတ်လို့တာဟုတ်မိုးနဲ့ကလေးနဲ့ပြီးတူတယ်နေတယ်ကိုင်းနေပြပါနော်ကျွန်တော်တော့တက်ကုန်တော့မှာပဲဟိုဆရာရဲ့အဲ့ဒါတွေကြာရင်ရှင်းမရဘူးဖြစ်လိမ့်မယ်ငင်းငင်းမကူညီပြစင်တယ်ဆရာရဲ့ဟုတ်ကူညီပါနေရဲ့ဟုတ်တခါတည်းပါကလေးနေနဲ့မိုးကိုလေကစားရင်မှပြီးတူရမှာဟုတ်ကလေးလေကစားလို့ရတာပေါ့ကစားဖို့တကယ်လိုက်ဖို့မလားတကယ်လိုက်ဖို့မှာပေါ့သမီးရဲ့မိထူလူကြီးတွေစကားပြောနေတာဝင်မလျှောက်နဲ့လေတီတီလေးကလည်းတီတီလေးပဲမအားလို့တမီးတို့ကစားကွင်းလိုက်မပို့နိုင်အောင်ဆိုအခုဒီဦးကလိုက်ပို့မယ်ဆိုတော့တီတီလေးတောင်တက်တာသေးတယ်လိုက်မယ်ဦးလိုက်မယ်ဦးလာခေါ်ကျင်းနေနေလာခေါ်နော်ဟေးတမီးတကယ်ပြောတာဦးရောတော့မိုးဝဲကြည့်ရမယ်ကျွေးမယ်ကျွေးမယ်မိုးတွေအများကြီးကိုကျွေးမယ်ဟာမီတူဘာလို့ဖြစ်နေကြလဲဟာသူများကြီးအစီပြေတဲ့ကိစ္စကိုကြားနေဖြစ်လို့ဖြစ်စီမလို့ဆိုနေမှာလေတခါတည်းပါတခါတည်းစောတော်တော်ဘာဦးကြည့်ပြပါလေဆောင်းရယ်ဘာလဲဖြာပေါ်ရနီးစနစ်တိုင်းလုံးပါပါပဲဆောင်းရယ်အဲ့ဒါလေဆက်လမ်းပြလို့ဆက်လမ်းမပြဘူးဆောင်းဟိုမျက်စိရောတော့ရှုပ်ကုန်ပြီဘာလဲအစင်ပြဘာလဲအစင်မပြရတော့အစင်ပြရဆိုတာလေဆီယမ်းနဲ့နေတိုင်းတွေ့ရလို့အစင်ပြတယ်လို့ပြောတာတိလားအစင်မပြတော့ဆင်မပြဘူးဆိုတာလေဆရာပေါ်ရနီးတိုင်းလုံးပါဒီပိုက်ချက်လေးချက်ချောင်ပေါ်ပဲပူပူလာတယ်ဆရာဟာခင်ဗျာနီးစနစ်မမှန်လဲလုပ်ရသားနဲ့ဒီပိုက်ချက်ပူပူလာဆိုတော့ဘာလဲများဆောင်းလို့အာငါပြာပြီးရဲ့ခရမ်းပြီးရဲ့ပြာမှုရဲ့မုံလာဥရဲ့မုံလာဥတော့မှလည်းအဖြူဝမျိုးစားတာစော။အိုးတခွားဒီလေးပဲစားဖို့ကျွန်တော်တော့ဘာစောတယ်စောစောတယ်ပြောဖို့မေ့သွားလို့ဟိုတရုတ်ကလပ်မှာအုံစားတယ်ဆရာ။ဟုတ်တခွားဒီပြောပါလေ။ဘေးဒီမှာဆက်စားလိုက်ပါ။ကျင့်နေတယ်စောကျင့်နေတယ်အခုအဲ့ဒါကိုအိမ်မှာကျင့်နေတာစော။ခင်ဗျားနေဗျာဒီလိုပုံစံလူတွေကိုခင်ဗျားပဇော့ပတ်တွေကိုတွေးမှာပဇော့ပါစီ။ပဇော့လို့တော့မိတ်ချက်ပူပြီးပေါ့ဗျာ။ဟာကြောက်တော့စောရဲ့ဆောင်းဖုံးဆောင်ရရလေစမ်းဆိုင်ခါတော်လေးမသွားတာဟာမစားပါဘူးဘာရောက်ပြင်းနေလဲညာတတော်ရခေါင်းလုံးကခေါင်းလေးချုံလာတော့
ဘာဖြစ်မယ်မလဲမခိုင်လေးရဲ့ဆရာကကိုရခိုင်လေးကိုလည်းချစ်ပေးပါဦးဘာဖြစ်လို့ဟုတ်ခိုင်လေးလေးဟိုဆရာကကိုပြောတဲ့အတိုင်းနေတိုင်းလောက်ပြီးတော့ချောက်အောင်မဆရာကကိုဒါပေမဲ့လေဟိုခိုင်လေးကလေကြာမသွားပဲနဲ့လေတမြင်တစ်ချောက်အသားတွေကတင်းရှင်းထွက်လာပြီးတော့လေချစ်ပန်းဆူမနှမသမားနဲ့တူအောင်ပြောလို့တော့ပေးရဲ့ချစ်ပန်းဆူမနှမသမားနဲ့တူအောင်ပါလေဆင်မလေးကြာလေမိမုတ်ပြန်ကြီးလေမကောဘူးမကောဘူးပရင်းချုံမှာထွန်းနဲ့မိမုတ်ထလာလေးနဲ့တူလေလောက်ပါပါလောက်ပါဆရာခမဲကဝိတ်ကြမတော်ကျွန်တော်ဝိတ်ကိုစိတ်ရောတော်ကြကဲကိုဝိတ်မပြတာကြပါကျွန်တော်မကောင်းတာကြီးတော့လေကိုနဲ့လက်တွေယူရလားလက်ချင်ခိုင်းနေရလို့ဗါလဲကြီးပြောက်ထောင်ပြီးပါလမ်းချောက်ပါလားကျွန်တော်ဩမဟုတ်ဘူးဗျာဘူးယုံအားတွေကောင်းပြီးတော့အာရုံတွေတာတော်လုပ်ပြီးတာပါမထိမထိုင်နေလဲတန်းလာပြီဆရာဖေးညာလေးလမောင်းလမောင်းဩအဲ့တော့ဘူးကောင်းတာဗောခမဲကဒီချိန်တုန်းကနာမည်ကြီးလက်ဝဲသမားဘာမတိဘီကြီးပဲလမောင်းအဲ့တော့ထိုးအောင်ဘူးကောင်းတာဗောဗျာစက်ချင်းစက်ချင်းငါတက်လည်းငါစူးတာငါတက်လည်းငါစူးတာဟဲ့ဟုတ်ကဲ့ပါခုမှပဲမွေးကြိုက်တော့စဆွဲထုတ်တမျှဘူးကတျော်ပြီးတော့တွေ့နေနေတော့ဘာလို့မဟုတ်သိတော့ပါဘူးရှော့တက်ပြီရှော့တက်တက်တက်ရှော့အကြီးပဲဟမ်ရှော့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 တက်ပြီဆရာချင်းစုံနေရတာဘယ်ရကညွန့်နေလားအလီချက်နေတာဟဲ့မဘူးစင်းရင်ညံတွက်နေတာစင်းရင်စဉ်းစားနေတာဟုတ်ဆရာမဆရာမောပြတော့ဘူးတန်ညာဟုတ် Thank you ဆရာဟင်ခုတနေ့ကငိမ့်တူတွေဒီမှာခေါ်သွားပြီးတွေ့ပြလိုက်တော့အဆင်ပြေသွားပြီမဟုတ်လားပူဆူသွားတယ်ဘာဖြစ်လို့လဲဒီလိုငိမ့်ရဲ့ဟင်ဟုတ်ပါသူ့မင်းကဘဲမလိုက်မပုံနဲ့တည်းကလေးတွေကိုပြစ်ထားပြီး तू ကနောက်နေတယ်ပျော်ပါနေအဲဒါကြောင့် तू ကလမ်းခွဲလိုက်တယ်သူ့မှာနောက်လူရှိရဲ့မလီရှိရမှာဂွေးဒီတိုင်းပဲဟုတ်ပြရတယ်ဟိုဂွေးဒီလိုပဲလေဟိုအပြုတ်လက်အပြုတ်လက်တဘုံကြီးရှိတယ်သူကဟုတ်ပါလေသူ့ကြီးကမင်းနဲ့ပြတော့မင်းကခက်ရေးလေကနောက်လူရှိမှာကိုပေါ့ပါဘူးမလီမယုံနဲ့လို့အဲ့မာယာကြီးနော်မင်းသမီးကောင်းဆောင်တဲ့ဘယ်သူမှမေးကောက်နေတာကြည့်ပါမဆိုင်လို့လေအော်မေးကောက်တယ်လို့သူ့ရဲ့စိတ်ထားကလည်းကောက်တွေးတယ်အဲ့ဒါပြောတယ်ဒီမှာကတော့ဒါလေးကိုတိုက်ခါမင်းတို့လည်းမြောက်နေများတားဆက်ကြလားမင်းကိုကိုကိုမြောက်လို့ပြောတယ်ဟုတ်တယ်ကိုကမြောက်ပဲလေမဟုတ်မဟုတ်ဘူးလေမဟုတ်ဟဲ့ဘယ်တော်လုံးနေပြီနော်ဟုတ်တယ်ဦးသမီးတို့ကအိမ်ပြန်လိုက်ဖို့ပဲကိုကလည်းခေါ်တာတော့အကြတမျိုးအခုတမျိုးနဲ့မြဲမြဲပြောင်းလိုက်တတ်တယ်အဲ့ဒါပြန်မလားပြန်ကိုကိုလေကလေးပြောစလားပြောပါလိမ့်မယ်ဘယ်ပေးဆော့လိုက်ပါနော်ဟုတ်လေလို့ပါတဆိုင်တာတားတော့တဆိုင်နော်ဟေးကိုကလေအန်တီလောက်တော့စိတ်တော်ထားမဖြူစင်းမင်းမင်းဟေးမင်းအလုပ်ဆိုလေသေးတော့မင်းကိုဟင်ဒီရကိုဘူးလို့ခေါ်တာနော်ခေါ်ဆိုဘာမှမတော်တော့ဘူးရှင်းအဲမို့တော်တော်တာဘောအမျိုးရင်းကြီးလေအဲသူ့မေသူ့မေကိုနဲ့ကလေးတို့တွေးခွဲထားတာစိတ်ကြီးပါလေဟာဟာဒါဘလို့ဖြစ်လာကြတာလေဘာလို့လို့လဲဟဲ့နေမင်းကောင်လို့လိုက်ရပြီတော့ရိုက်မှာဘောကသူကလည်းငါရိုက်ကံမို့ယူပြီးလွတ်ပြစ်ငါတောင်းစားရင်လည်းမင်းမမကြည့်ရမစောင်းရင်ကိုကိုဝယ်စားပါလားဟဲ့ဝယ်စားအောင်ငါဦးလေးကစင်းနေရမှာဝယ်မကြည့်တာအမေမေဘီမစုံမဖတ်မစုံပါလေမတီးထားလေဟုတ်ဒီလေးဘူးတော်ပြီကဲပါတော်ရယ်တော်ရယ်ရင်မဖြစ်ကြနဲ့နော်ကြွအမေမစင်းနေရဘွားကြရရရရကိုရှင်ကမပြန်ဝယ်စားလိုက်နော်စားလည်းမုံနေတော့နော်မင်းမမလာတော့ကြည်လိုက်နော်တော်တော်မူရတဲ့ဟာလေးဒီကလေးရှေ့ကြည့်ရင်းလိုက်တာကဟုတ်ပါမမနေတရားဒီမှာရောက်ကြနေမင်းပြေးပြလာပြေးပြရမှာပေါ့အင်းအခုလည်းတော့ပြေးပြမှာလေဘီဟုတ်ဘာလို့ပြေးပါလဲမတွေ့ပါနဲ့မူရဲမတွေ့ပါနဲ့နော်မတွေ့လို့ပြင်မလားကိုကိုပဲပြောပြေးထွက်မယ်ဆိုအဲ့ဒါပြုတ်ခနဲ့ထွက်သွားတာဘာလို့ခနဲ့ထွက်သွားမှာလဲကိုကိုရဲ့ကိုသားသမီးတွေကိုဒီစိမ့်လိုက်တယ်သူတို့လည်းပြစ်စလက်ကထက်လိုက်တော့မလို့လားကိုမိုးနဲ့ပြေးတွေ့တော့ပြေးမတွေ့လို့ဆိုရှင်မိုးဆုံးဆုံးနဲ့ဟာမိုးရေမိုးရေရှော့တယ်တချို့ပြချို့တက်ထားရည်လားအော်တချို့ပြချောင်ကိုကွာလောက်တာဟုတ်ဒါလေကိုကိုမိုးပြေးတွေ့ပြေးမတွေ့လို့ဆိုရှင်မိုးနဲ့ကိုကနဲ့သိကပြတ်ပဲဒါလူဖြစ်ပြီးတော့ငိမ့်နောက်ကလူတွေကပါလာတာလဲဆရာရဲ့အဲ့ဒါကိုဆက်ဆော့မိလိုက်တာမိုးနဲ့အစီပြောဆိုပြီးတော့ for sure တွေလုံးရင်လုံးရနေပြီးတော့အခုလိုပဲမရှိနိုင်မကင်းနိုင်ဖြစ်သွားခဲ့ရတာဟုတ်ငိမ့်ကိုတခုတော့ကုညီပါလားငိမ့်တော့တတ်နိုင်တော့ကုညီခဲ့ပြီဆရာရဲ့ဟ
ဘာထပ်ကူနေအောင်မလားဟုတ်ညီမလေး wife friend နေပါနေမှာမရှိလားဟင်ဘာပေါ့ရှာရှာဆရာရဲ့ညီမလေး wife friend ဆိုလို့ဆရာတယောက်တည်းပဲရှိတာဒီကနေရလာတာဆိုတော့အသိမိတ်ဆွေတွေပါဘယ်လိုလုပ်ရှိမှာလဲဟာခက်တယ်ခက်တယ် shop ပဲ shop ပဲ shop ပဲဘာရှော့နေတာဒီမှာစာဝီရောက်လာရင်အဲ့ဒီ shop တွေအကုန်လုံးရှင်းသွားစေရမင်းလားညဟာစာဝီဟုတ်တယ်ဒီမင်းငငယ်စာဝီဘယ်လိုဖြစ်တော့မင်းလန့်တာကွာမင်းဟိုမူအားမြင်လည်းမမြင်ဘူးစုံလည်းမစုံဘူးဆိုတော့အိုညိဒီကောင်းကြီးနဲ့ဆိုရင်ရောတက်တုတ်ဒီလူကြီးနဲ့ဟုတ်တယ်ဟာဘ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 ာဒီလူကြီးတော့ရောโอ้ดีๆเลยป่ะกัวโหมูชิมามิ้นเนี่ยยิงเนี่ยดิขนาดนี้ต้วยป่ะกัวเอ้าล่ะต้วยอ่ะมิ้นต้วยมั้ยต้วยมั้ยขนาดนี้หมูตะตะลุอย่าแป๊บป่ะกัวอาจารย์ด้วยทําพี่กัวโอ้ดีสิแล้วจะต้องมานี่ได้ยังได้นะฮะอายุไม่ใช่มิ้นกระดาป่ะโหเนี่ยกูจะไม่มาเลยอากูป่ะเลยลูกขัดตาเว้ยเสียเอ้โหไม่ขัดป่ะกูเนี่ยกูนี่เลเลๆติดต่อมาป่ะฮะไปเลยไม่ได้ဟာကောင်းကြီးလေကောင်းကြီးလေကောင်းကြီးမဲကောင်းကြီးလေမမနေလို့လားအခုပဲနေတယ်ဟိုမင်းမြင်နေနော်မြင်နေမြင်နေခမစားခနေပဲခေါ်လို့ကိုကောင်းကြီးလေဒီမှာမှတ်တာဘူးတော်တော်ကူတူရကူတူရကူတူဟုတ်တယ်လေဘယ်လိုလဲ
လေးကိုမလိုက်ရဲလို့ဆိုပြီးတော့ပြုတ်တော့ကနေလိုက်လာသူ့ဘဲကိုလိုက်ထောင်ပို့ဖို့တဲ့ခုနကတော့ကကုနဲ့ပါသွားတာအဲသူ့ဘဲနေပါဘောဟာတင်းတင်းကြီးကြီးဒီကောပြင်ပြီးတော့ပုံတာဟာဘာဖြစ်လို့လဲဗျာခင်ဗျာဘာလဲလို့ရှုပ်ဘူးဟာဘောရှုပ်ရှုပ်ဘူးဟုတ်ကဲ့သူ့ချက်တော့ရှုပ်မှာဘူးခချက်မနေနဲ့မသားပါတော့ဘူးဘူးဘူးဒီတင်းကြီးအခုရဲ့တော့နင့်ချစ်သူကိုကိုနိုင်ရပြီးတဲ့လက်ဆောင်နင်ဘာဖြစ်လို့ငါ့ကိုခေါ်ပြီးပြရလဲမိုးကိုကငါ့ကိုအရင်တော့လက်ဆောင်တွေပေးခဲ့ပြီးပါတယ်အဲ့တော့ကတော့ဟာကိုချစ်သူကပေးရဲ့လက်ဆောင်ပဲဆိုပြီးတော့ငါအတန်တန်လေးနဲ့ယူခဲ့တာအခုတော့ကိုကိုမှာမိမရှိရဲဆိုတာသိခဲ့ရပြီးတဲ့နောက်ပိုင်းငါစိတ်ထဲမှာမတန့်ဘူးဖြစ်နေတယ်ဟာအားကြောင့်မလို့ငါဒီလက်ဆောင်ယူသင့်မြူသင့်ငါနေနဲ့တိုင်မလားနင်တို့နှစ်ယောက်ချင်းမှာငါဝေမပါခြင်းမို့ရဲ့ငါဝတီတိုင်းနောက်တော့မပြောင်းနေတာဘူးတော့နင့်ကိုကိုနိုင်ကငါ့ကိုအမြင်ကတ်နေတာယောက်ျားချင်းဆိုတော့ငါအခက်ခက်လို့ရတယ်ဘာနဲ့ဘာကြံတယ်မှမပေးချင်ဘူးလို့ရယ်ဘနနင့်ကလည်းအခုမှပြန်တွေ့ကြတာဆိုမှငငယ်လေးတွေကခင်လာတဲ့တငယ်ချင်းတွေလေဟာပြီးတော့နေရနေချင်းကိုတက်လာပြီးအမှုပညာလောကမှာအချက်ချားဖို့စူးစမ်းနေကြတာချင်းလည်းတွေ့ရယ်နေရကအမြင်လေးဆောက်ရှောက်ခဲ့အဲ့တော့ဟာငါနဲ့ပတ်သက်တဲ့မြအကောင်းဆုံးမှန်တဲ့မြငါအနေနဲ့မတိုင်မဲဆိုငါတို့သွားပြီးတိုင်မရမှာလေဟာငါနင့်ကိုငါရဲ့ညီမတယောက်လို့စိတ်ထဲမှာခံစားပြီးပြောရတော့နင်ဒီလက်ဆောင်လက်မခံနိုင်ဘူးဘာဖြစ်လို့လဲဆိုတော့ကိုကိုနိုင်ကဒီချိန်မှာသူ့ရဲ့မိမနဲ့တရားဝင်ဖွာရှင်းရသေးတာမဟုတ်ဘူးလေအဲ့လိုလူမျိုးတယောက်စီကနေနင်ဒီလိုတန်ဖိုးကြီးတဲ့လက်ဆောင်ကိုလက်ခံနိုင်မယ်ဆိုလို့ရှိရင်ငါသဘောပေါက်ပြီဟုတ်တယ်ငါလက်မခံသေးဘူး။ငါဒီပစ္စည်းကိုသူ့ရှင်ပြို့လိုက်မယ်။နေဦးမို့။ကိုကိုနိုင်စီကိုပြန်ပို့လိုက်တာတည်းစာလို့ရှိရင်ငါစဉ်းစားမိတာတခုရှိတယ်။ဆရာ။ပင်နှင်းတွေလည်းပြီးပြီလေ။ဘယ်သူမှလည်းမရှိတော့ဘူး။ဒီလေးချိန်ကန်းကိုနောက်နေ့မှလုပ်လို့မရဘူးလားဆရာရဲ့။ဟာဘယ်ရောက်လဲ။ခင်ဗျားလည်းကျွန်တော်တမင်တကာစင်ကထားပြီးတော့အချိန်မိုးလင်းကျင်ပေးနေတာ။ဆရာကိုကိုနိုင်။မသိလို့တခုမေးမယ်နော်။မေးပါလား။ဒီလောက်ခင်မိတဲ့စက်တရားလေး
ဒီကျိုးတွေဘာတွေလို့လုပ်လာဆရာဩတခြားသူတော့မလို့ဘောခင်ဗျာပေါ့ပဲမတော်ဆိုခင်ဗျာအသားလေးထိပြီးနေနေလို့ရလေဗျာဟုတ်ကဲ့ဆရာဆရာကိုကိုနိုင်ဒီချီငင်းများတွေလဲဖို့အတွက်ပဲဆရာရယ်ဆရာလက်တွေကိုလက်တွေကကျွန်တော်လုပ်ပေးထားတာပဲကျွန်တော်လက်တွေတန်နေတာပဲကျွန်တော်ကောင်းတော့လက်တွေရပါလေဆရာဩခင်ဗျာလေဗျာမတန်တာကြော့လေဗျာလက်နဲ့ကုန်းပြောဘာထူးမှလဲဗျာကျွန်တော်အသားလေးထိနေရုံပဲလေဟုတ်တယ်မလားဘာမှမကျွန်တော်တင်လို့ရှိပါလေဗျာဟုတ်ကဲ့အဲ့ဒီတယောက်ကိုပဲကျွန်တော်ဗျာယုံကြည်ပါလေလို့ယုံကြည်ယုံကြည်ရပါဦးဗျာကဲခင်ဗျာအသားလေးထိနေရုံပဲနော်ကျွန်တော်ဒီဆက်ကိုထိပြီဟုတ်ပြီလားနော်ကဲ stop ဗျာချစ်သူလေးအတွက်အမတ်တရားကိုကိုနိုင်ဆွဲလို့ရဆရာမဆွဲပါဘူးသိပါတယ်ကြာလားရတယ်ရတယ်เนาะနည်းနည်းတော့ပြင်ကြည့်လိုက်ဘလို့နေတယ်ကြာလားဘာအဆင်ပြေပါလဲအဆင်ပြေနော်အဲ့နည်းဆက်တယ်ကဲအဆင်ပြေတယ်မလားဟာကျူလို့နေနိုင်တာပဲအဲ့ဒါစပီကိုနည်းနည်းနည်းတူးကြည့်မယ်နော်နည်းတော့နေနိုင်တယ်ဆရာကိုကျိုးများနည်းမလားလို့မနည်းပါဘူးကဲကြာစပီတော်တော်တည်ကြည့်လိုက်ဘလို့လေဟာဘယ်သူကိုနင်းနေတာပဲဟုတ်ဟာသူကိုနင်းနေတာပဲပြန်ပြီးတော့ break နေပါလိမ့်မယ်ရှိတယ်ထိန်းတာနေပါဩဒါဘလူးလူတန်သွားလိမ့်မယ်ဘလူးလူတန်သွားလိမ့်မယ်နင်းနေတာပဲဟုတ်ပြီကျူသားတာဗျတန်သွားတော့မှာတန်သွားတော့မှာဟုတ်ဟုတ်ပြီတို့ပါအားလေးကလေးဆိုင်စားပါဘာလို့ဘယ်လိုလဲသူ show ပြတာလဲဆရာဆရာဘာလို့သူနားကြားပြင်းနေဆရာမပြန်သေးဘူးလားဩမပြန်သေးဘူးဒီမှာအထူးလေးကြင်ပေးနေရတယ်ဆရာလည်းပြန်မှာတော့ဩဦးကပြန်မှန်းနေမှာဆိုလို့ပါဟုတ်ပါရဲ့ဆရာမလို့လက်နဲ့ကတင်ပါဦးဆိုတော့အဲ့တော့ဟောဗားလေဗျာခင်ဗျားတို့ကျွန်တော်ကစင်နာတိုင်းပြီးတင်လို့တင်ပြီးတယ်ကဲဒီဒီဒီဘာဘာအချောင်းကိုနေနေကဲဒီပြန်ပြန်ပြန်တော့နော်မအနေနဲ့ပြန်ပြန်ပြန်တော့ဘာဖြစ်ခုခုရှော့နေရလဲဆရာဟဲ့ဟုတ်နေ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 ဗျာစပီကာဟုတ်တယ်ဟုတ်တယ်ဟုတ်ပြီဟုတ်ပြီဟုတ်ပြီဗျာဒါမျိုးပါဆရာဆရာခင်ဗျားသိတာဟုတ်ကူမသတိရတော့နားနဲ့ကြိုင်နေတင်းနန်းနဲ့နှစ်ယောက်နှစ်ယောက်လာအမဲတဲ့ဟောရအပ်စီလေးအပ်စီဘာဖြစ်လို့အဲ့ဒါလက်ခံလိုက်ရမလားဆရာဩပြောနေရပြီလက်ခံလိုက်ဘို့ကဲရေးပြန်ပါတော့တော်တော်ဩဘာဖြစ်စလက်ပြဟာလက်ကအညီမနေဘူးတော့ဒီလက်ဆရာဆရာဟိုဆရာမလေးလေးထုတ်ထုတ်ပြောတာနောက်ချစ်ဖို့ပုံလေးဆရာဩဘာလည်းလေးလေးလုံးတော့ချစ်ဖို့ဟာမူရဲ့လက်စုပ်ကဟဲ့ဟာဆရာကျွန်တော်ဆက်ဖိုက်ထားပါဦးเสียฮาเสียโอ้กูกูไหนกูไหนเมียช็อตดิตะคูปี้ตะคูกูเต้ลาละเนาะอ๋อบลูอ่ะเต็งขึ้นมาเลยกว่าเมม้าชื่อตัวตะเถินเน่บี้ไล่ได้อ่ะตက်ไล่ได้ช็อตดิกว่าตะမျိုးเนี่ยตะမျိုးไม่ทันอ๋อเมยิ่ไล่ไอ้กว่าตะยิงกว่าชิ้นสาจูยะเนี่ยปี้เนี่ยกูซะเมงกอมมาเนี่ยยิ่กูยิ่ดะกูอ๋อตู้ไอ้หลูเปียวไม่อยากเลยตู้เบกก็ชื่อแม่นเลยดิกว่าด่าง้าเบกก็ตบไปอ่ะแม่เกยซะฮึสิทธิ์นี่ป่ะกว่าเมงกูเลยก็ทับไปคุณนี่ไม่ต้องจริงตู้ก็อ่าละดิกว่าไอ้กว่าငင်းနေတာမင်းရဲ့ကိစ္စပါများကြီးအကုန်လုံးလိုက်ပြီးကူညီနေတာဆိုရတော့မင်းကိုနဲတဲ့တန်ရုံးနေမှာဘူးတော့ကြည့်ရတော့မင်းမမတော်တော်ဖီးရှိပုံရတယ်နော်ကိုကလည်းဟဲ့ကောင်ဇောင်းပြီပေါက်ကဲရှောင်းပြောရင်တော့မိုးကိစ္စနဲ့အာယုံနောက်နေကြတယ်မှာမင်းတမျိုးဩပေါက်ကဲရှောင်းပြောရဖို့ပါဘူးဒီမှာမင်းကောင်မလေးကအဲမင်းကောင်မလေးပြောတာလေငင်းတီတာကသူ့တရင်ကောင်ရှင်းလို့မရဘူးဘာညာဆိုလို့ရှိရင်တခုလုပ်လိုက်ကွာဒီမှာအင်းရလိုက်ပါရှင်းနေတယ်တရားသူကြီးတွေခေါ်ပြီးတော့တရင်ဝင်ကောင်ရှင်းမှဆိုလုပ်လိုက်အဲ့ပွဲမှာမိုးနဲ့တော့ခေါ်ပြလိုက်ပေါ့ကွာပြီးပြီဟာငတုံးငတုံးငတုံးနော်ငါတို့ရဲ့အင်ပွဲယူဘယ်တရားသူကြီးတွေဘယ်ရှင်းနေလာပြီးတော့ဝမ်းသာအားလုပ်ပေးမှလဲကွာမင်းကငါငတုံးပြီးတော့တကယ်တုံးနေတာမင်းဟောက်တော့မှာဘာလို့မင်းဇာဝီပါဘာဖြစ်လာဟာဇာဝီရဲ့တိတ်ကမင်းသိလားနားလေပန်ကားရဲ့ထိမှာဝက်ဥရှိတယ်အဝက်ဝဲထိမှာမူလူရှိတယ်မူလူကိုဆွတ်ထားတဲ့အစုတ်ကိုဇာဝီလို့ခေါ်တယ်ကျင်းမောထုံးလောက်ကိုတနာရတယ်ငယ်အဲ့ဒါနဲ့ဘာဆိုင်လို့လဲဆွေးတော်ဘောငါတို့ပွဲစားလောကမှာတရားသူကြီးရုပ်ပေါက်တဲ့ပွဲစားရှင်းနေရုပ်ပေါက်တဲ့ပွဲစားရှိတယ်အဲ့ဒီကောင်တွေကိုခေါ်ပြီးငါစီယုံလိုက်မယ်ပြီးလို့ရှင်အဲ့ဒါကိုရုပ်ရှင်ရိုက်ပလိုက်ပြီးပြီးပွဲပြသွားပြီဟာဟဲ့ဆောက်ပြီပြတော်လိုက်ပါရောတော်မယ်လीတော်လို့အမင်းကစီအကြံကြံတယ်မင်းယူနေမှာမဟုတ်လားအေးကွာအဲ့လိုကလင်ကြီးညံမျိုးကြောင့်မင်းကမှထွက်တာပွဲစားလीဟဲ့ဟဲ့ဘာလို့လဲမဟုတ်ဘူးစတာပါကွာတင်ရမင်းပြောရင်ကြံစီတဲ့ငါအကုန်လုံးလိုက်လို့မယ်ဟုတ်ပြီလားဘလို့ကုန်ကုန်ကွာဟာဟာကုကျန်စာကြီးရွှတ်နေအလုံးရှင်းပြီโอเคရှင်ဝနာရေငါတကားဝင်လာတယ်အဲဝင်နိုင်ရဲ့
ဟာအေးဟိုနင်းနင်းကတိတ်လာနေတာဘူးဟာဟာမှာပေါ့ဟာငါ့မင်းကြီးပဲဥစားအေးပါအေးပါဟုတ်ပါတယ်ဟုတ်ပါတယ်ကိုနဲ့ရောက်ပါလိမ့်မယ်ငါတို့တစ်နေ့လေးထိုင်ကြပါငါလေးဟိုဒီအရန်ပျော်နေလားရေအမတိုင်းပြောလို့ရှိရင်ငါရဲ့ပျော်နေတာငါတို့နေခဲ့ရေးဆိုတာကိုချစ်သူကိုချစ်တဲ့အတိုင်းပိုင်ပိုင်နဲ့ချစ်ချင်တာအဲ့ဒါတော့မဟုတ်ရဲ့ယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်အားလုံးတူတူလေးပါပဲ။ဟာ။ဟဲ့။ဟိုလေဒီနေ့ဆိုလို့ရှိရင်မမနေတရားနဲ့ကိုကိုနဲ့တရားဝင်ခွာရှင်းတော့မှာဟ။နောက်ဆိုလို့ရှိရင်ငါကကိုကိုနဲ့ပတ်သက်ပြီးတော့ဆင်ရှင်းသွားပြီ။ဒီပါ။အခုလိုနင်းပြောနေအောင်တွေ့ရတော့လေ။ငါလည်းအញ្ញောင်းပြောပါတယ်။မို့မို့ရေးဆော့ပဲဆော့ပဲဆော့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 ပါဆော့လေပါဆော့လေဝါရဆော့လားမမလေမမလေမမလေတိုင်းတာရပါ။အားတော့ပါဖြစ်ပါဘူး။အားမဟုတ်ပါဘူး။小心耶小心耶小心你耶把小雷哭哭耶把雷我们年底了那么没错被误了啦啊年底了小母爸母阿龙是比的阿姑小心啊哦啊第三天了没错被误不是了啦这种赖比错被嘛不不不呢不不呢啊不爸母阿姨给他母爸母阿姑小哥哦把雷关键是就没压力了啦这种回避那块来给嘛不不不呢不不呢那就应该上回给了都上回给嘛都上回给嘛三九个谁的是比的阿姑小哥哦TV TV TV โอ้บาเลยอจุบิซ่าเนี่ยไม่รู้ป่ะดิโหล่ะจนเราเอาก็เลยวนไปแล้วอ้าลงไลฟ์ซีซั่นไปมั้ยมะปูเนี่ยมะปูเนี่ยเฮ้ยครับปูอ่ะมานะปูอ่ะมาดิอุ๊งแกสกาไม่สุดนี่เพชรแม่ไม่ပြောเลยกว่าอ๋อด่าတော့ครับจกกว่าแล้วขะเหมียวกูจริงๆโหลပြောเนี่ยเว้ยครับนี่ตะแกกูจริงๆมีไปแล้วขะหน้าดิขะหน้าดิขะหน้าดิไปทาเลยเฮ้ยขะหน้าดิไปทาเลยไอ้บาวนะเนี่ยนี่ขะหน้าดิบาวกูๆกูๆกูบาช็อตดิขึ้นล่ะเฮ้ยบาช็อตพี่อ่ะมั้ยผิดแต่ช็อตกับอีเนาะแมนเลียกูมาลีนเนี่ยဒီနေ့မနေ့လာမယ်လေအဲ့ဘာဖြစ်လဲဟာဘာဖြစ်ရမလဲကိုအရှင်းပြက်စဲကအားလုံးစီစီပြီးပြီကိုမှစီစာကြောင်းနဲ့အပြိုကြီးနော်သူ့ကိုမကြိုဘဲနဲ့ထားမယ်ဆိုရင်လေသူကလေပွက်စီပွက်စီပြစ်တော့ပြစ်တော့နဲ့ရှော့တွေတက်အောင်မယ်သူ့ကိုကြိုမှကိုအရှင်းပြက်စဲကလုံမယ်ဆိုရင်လေသူဝင်ရှော့တန်းနဲ့ပွဲပြက်ပြီးတော့ရှော့ကတက်အောင်မယ်ဒုက္ခအောင်ကွာအာညို့ညို့အားလုံးစီမြေသွားအောင်မူးစီစဲမယ်အာအော်ဒီလိုလို့ကိုကိုနဲ့မိုးနဲ့ကလှုပ်ဆက်ချာသွားလို့မယ်ဝနဆိုကကိုကိုမောက်လေးစက်မှသွားကြွလိုက်အဲ့ဆိုအားလုံးစီမြေသွားပြီနော်အာဟဲ့အီလီနင်းကြိုးစီချင်တယ်ဆိုလို့ရှိရင်လေငါသွားကြည့်လိုက်မယ်ဟဲ့ကျုံတက်တက်နဲ့မပြီးဘူးနော်ငါတို့ရဲ့ကွာရှင်းပြက်ဆဲတဲ့ပွဲကိုမမီယုံအချိန်ဆွဲထားမှာနှုတ်ဆိုသူရောက်တဲ့ပွဲပြေပြေရှော့ကအကြီးတက်သွားနိုင်မယ်ကွာရပါတယ်ဗျာအဲ့ဒီတက်မပူစမ်းပါနဲ့အချိန်မကြာကြာအောင်လှက်ပက်ပြီးဆွဲထားလိုက်မယ်နော်ခမရအမရဲ့နာမည်နဲ့ပုံစံသာပြောလိုက်ကျွန်တော်ကူညီပေးမယ်ဝနာဆိုးပါဗျာဝနာဆိုးပါမိတကယ်ကူညီပေးမှာကူညီမှာပေါ့ဟာအဲ့ဒါဆိုရင်ငါအမနာမည်ဒုံမိမိနိုင်တယ်ပုံစံတော့ကွာငါနဲ့ခက်စင်စင်ပေါ့။ဟောဒါဆိုနှစ်ဖူးပြောင်ပါပေါ့။အမွေးကြီးလား။ဟာလေကော။ဘာနှစ်ဖူးကခက်ရညာညာလေ။ဟော။ဟိုငါမဟိုမင်းအလွယ်တကူရှာလို့တွေ့အောင်။သူ့ရဲ့အကျင့်ကိုမင်းကပြောပြလိုက်မယ်။ဘာကျင့်လဲ။ဘာကျင့်လဲ။တင်းလား။ဒါ။နင်ငါ့ကိုကားငါမလားလို့မေးတာဘယ်နှခါရှိပြီလဲ။ချောက်ကရှိပြီခင်ဗျ။အေးငါဘာပြန်ပြောလဲ။ဟိုလာကြိုတဲ့လူရှိတယ်လို့အမပြောတယ်လေ။ပြန်ပါတယ်ဆိုနေကောင်မနင်ဘာဖြစ်လို့ငါ့ကိုထပ်တလဲလဲလာမင်းနေတာတော့။ဟုတ်ကနော်လာမကြိုးတော့ဘူးတင်လို့ပြောနေတာခင်ဗျာနေအဘူးလားနေအဘူးလားငါ့ကိုကြိုချင်လဲကြုံမှာပေါ့နေအဘူးပေါ့သွားမငါဘူးဆိုမငါဘူးသူကြည့်ပဲပါလေဒါကြီးတယ်လို့တော့မမြင်ဘူးဖြစ်နေတယ်ဟာလက်ကမကြောက်ဘူးမဖြစ်ဘူးဒီလိုနေပါဘာမှမစိတ်မချဘူးဟဲ့ပါအလုပ်တာအလုပ်တာဟမ်ငါကဒီနားကိုတိုးလိုက်နေတာဟိုဘက်ရှိရောနေငါ့ကိုဘာလဲမှတ်နေလားကားငါးစီးမှဆိုလို့အုံးမကားငါးစီးမှဆိုအောင်နေရပါတက္ကစီဒရိုက်ဘာဟမ်တက္ကစီဒရိုက်ဘာဖြစ်ပြီးနေကကားငါးမှကြောက်နေသလားဟဲ့ဓမ္မအခုငါကားငါးတော့မယ်နော်ဇီးစွားအရောက်သွားမလို့လောက်ပေးရမလဲဟိုဟို6000ပဲပေးပါခင်ဗျာ6000ပဲပေးပါဘာ6000အမလေးတော့အော်ပါငါ့ကိုတနခါဘကွက်ကြားမြင်လာနဲ့နင်ကငါ့ကိုအချင်းထဲမလို့လားငါမန္တလေးကလာတာတောသူမဟုတ်ဘူးရှောက်သီးမဟုတ်ဘူးတာမရသီးဟမ်တလုံးလားငါပါသေးရဲ့ဟုတ်ကဲ့လေဟင်မဟုတ်လေမဟုတ်လေဟိုဟိုဟိုမာကြီးကလေကိုကိုနိုင်ရဲ့အမဒေါ်မမိနိုင်ဆိုလားဟုတ်တယ်ဘာကိစ္စဟိုမာကြီးကိုမာကြီးကိုကြိုးဖို့လေကိုကိုနိုင်ကကျွန်တော်ကိုလွှတ်လိုက်လို့ပါအော်ငါ့ကိုကြိုးဖို့လွှတ်လိုက်တာဟုတ်တယ်ဟမ်ငါ့ကိုကြိုးဖို့လွှတ်တာနင်ကဘာကိစ္စနောက်ကျနေရတာတော့စောစောစီစီလာလေခုငါစောင့်နေဘလောက်ကြာပြီတော့မဟုတ်ပါဘူးမကြီးဟိုသူကလေကျွန်တော်ကိုလာပြီးကြိုခိုင်းတဲ့အချိန်ကနောက်ကျနေတာပါဟိုပြီးတော့သူလေအခုအလုပ်တွေလည်းရှုပ်ချက်ခက်လာနေသူကလာမကြိုနိုင်တာပါဟဲ့နီးစမ်းမအောင်ငါလာမယ်ဆိုတာကြိုပြောထားတဲ့တည်းနဲ့ဒင်းကဘာအလုပ်ရှုပ်နေတာလဲ
အလုတ်ရှုပ်တာတော့မဖြစ်နိုင်ဘူးဒီအရှုပ်တွေလုံနေတာပဲဖြစ်မယ်ပြောစမ်းဒီဘာလုံနေတော့ဟိုဟိုဟိုသူကလေအခုလေဟိုသူ့ရဲ့မိန်းမနဲ့လေအဲ့ဒါကွာရှင်းမှုလုံနေတာကွာရှင်းမှုလုံနေတာဟာလင်မယားကွာရှင်းမှုလင်မယားကွာရှင်းမှုလုံနေရတယ်ဆိုတော့ငါ့မှာကဘယ်တော့ကလင်ရသွားလို့တော့ဟော၂ယောက်တောင်ရှိနေပြီလေမကြီးမသိဘူးလားဟာပြောတယ်မောဘူးလေမကြီးမားကုန်ပြီမားကုန်ပြီဘယ်နဲ့လင်ရမှာလဲမိန်းမမိန်းမမိန်းမရတာအဲ့ကြောင့်သူ့မိန်းမနဲ့လေကွာရှင်းမှုလုံနေတာဒီကိစ္စကငါဘယ်လိုနည်းမှသဘောမတူနိုင်ဘူးအခုချိန်ငါ့ကိုလည်းလာလာဟဲ့ငါ့ကိုအမိုးမရှိအကာမရှိဘယ်လိုကားစုပ်ကားပြတ်နဲ့လာကြွားတာတော့ဟင်မကြီးရဲ့ကျွန်တော်မှလည်းရှိတဲ့ကားလေးနဲ့ပဲလာကြွားတာပေါ့ကိုကိုနိုင်ဆိုတဲ့အကောင်တွေးလို့ကတော့ပေါင်းတဲ့ချမ်းကိုဆွဲချက်ပြအောင်မယ်မောင်မြင်းမြင်းโอเคโอเคโอเคကဲကဲအားလုံးပဲအခုလိုပွဲဆိုတာဘယ်သူမှပျော်ရွှင်ရလိမ့်မယ်ကျွန်တော်မထင်ပါဘူးအဲဘာဖြစ်လို့လဲဆိုတော့မြန်မာဒလိထုံးတံမှာတလင်တမယာစနစ်ဆိုတာရှိပါအမတန်ချက်တည်းရှိပါအဲ့ဒီတလင်တမယာစနစ်ကြီးကိုဆန့်ကျင်ပြီးပွဲကြမယ်ကွာကြမယ်ကွာရှင်းပြဆဲကြမယ်ဆိုရင်တော့အဲ့တော့ကာယကံရှင်တို့အနေနဲ့ကအဲတယောက်နဲ့တယောက်နဲ့ဆွေးနွေးလို့တိုင်ငင်လို့အဲဒါမှအရှိတစ်ဖက်ကောင်းရပါဘူးအဲ့ဒါကျွန်တော်ကဘာကြောင့်ဒီစကားပြောရတယ်လဲဆိုတော့ပြန်ပြီးပေါင်းဖက်စီရင်လို့ပါเนี่ยเนี่ยปูพี่มาม้องดับปูล่ะอ๋อม้องดับตาบ่มาอีเหรอได้มั้ยคุณโหลชุบๆลิม้องได้คาเจ้อไอ้เนี่ยกินน่ะโจยยังกว่าก้าชุบดิมาอีเหรออ๋อมางารู้มันตะลีอ่ะนีนูยังกงดับตาปูพี่ก้าชุบดิสินเจอ่ะปี้นี่เปลี่ยนมีได้มั้ยมาอีเหรอบลูแบบพี่ๆก้าโหแมๆม้องรู้สิยินไต้หมู่นี่บาดิขึ้นไหนน่ะบ่อะคุณโหลก้าโหชุบๆลิม้องได้คาเจ้อยินเอเนี่ยนี่กินเว้ยอ้ายัสนะปูကြက်ကြက်ကြက်ပေါ့ပေါ့ပေါ့ကြက်ချင်းကားကိုလမ်းမင်းမှာရက်လို့ပြောတာပေါ့ပေါ့ပေါ့ရက်မင်းမင်းဘူးလားအာအာကြက်ကြက်ရက်ပါရက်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 ရ
တယ်ချောက်ပြစ်တယ်အဲ့လိုအဲ့လိုပါအာဟာဟာဟာသွားပြီသွားပြီကျွတ်သွားပြီပစောကျွတ်သွားပြီအမကြီးရဲ့ပစောတို့လည်းကျွတ်ကုန်ပါပြီဗျာဟုတ်ကျွန်တော်ပါလာလေအမကြီးကအနောက်ဆက်ပြစ်နေလိုက်အနောက်ဆက်ပြစ်လို့ရှိရင်လေကားကိုခဏလေးချက်ပြီးကျွန်တော်အုပ်ချခဲ့လိုက်ပါလားတိတ်သာဗျာမရှိရလားတဲ့ကားနဲ့ခေါင်းတည့်ပေးလိုက်မယ်နော်အာမလုပ်ပါနဲ့ဗျာမလုပ်ပါနဲ့တောင်းပါပါနဲ့တောင်းပါပါအမကြီးတာပြစ်ကိုကယ်ပါဦးဗျာခုကိုကိုနိုင်တဲ့ဒွန်ကြီးတီတော်ကိုမပေါင်းတော့တွေကသေးတွေကိုထားခဲ့တာလို့သိရပါတယ်အဲ့တော့ဖခင်တယောက်အနေနဲ့မချစ်လို့များလားဥကိုနိုင်မျက်ခွက်တူကြည့်ဦးမကြည့်ချင်တာဟဲ့မူမူမူဟိုဘဲနဲ့ပြောလိုက်ပါလိမ့်ဗျာကိုသားသမီးပဲမချစ်ပဲနေပါမလားနှလုံးသွေးကြိုးတွေပေါက်ထွက်မတတ်ကျွန်တော်ချစ်ရပါလိမ့်ဗျာမတတ်တာလို့ကိုသားသမီးနဲ့ခွဲခွာနေရပြီမဲ့ကျွန်တော်လေးသူတို့လေးတွေနဲ့ခွဲခွာနေရတဲ့အတွက်စားမဝင်အိမ်မပျော်ပြစ်ပြီးတော့စိတ်တွေထိခိုက်ပါလေပြိုရင်းဆိုရင်ရင်ဝမှာအပြာကြီးတွေစို့လာပါလေလုံးကြီးအလုံးကြီးဖီးဖီးနဲ့ပြာသွားတာပါတိတ်မဖြစ်နေပါဗျာနော်အိုးကျွန်မစိတ်မကောင်းလိုက်တာရှင်ตุ๊กคลีတွေကိုဒီလောက်ချစ်မှမန်းသေးတယ်ကျမမခေါ်ထားပါဘူးသူဒီလောက်ခံစားနေရမှာတော့ခလေးတွေကိုကျမသူနဲ့ထည့်ပြီးလိုက်ပါမယ်တရားသူကြီးဟေးမဟုတ်ဘူးမဟုတ်ဘူးလေဟုတ်လေဟိုခလေးဆိုတာမျိုးကလေဖခင်ကဘယ်လောက်ပဲချစ်ချစ်ဟိုမိခင်နဲ့တူတူနေပြီးတော့မိခင်ရင်ွက်လှုံတာပုံပြီးတင့်တော့ပါတယ်ခင်ဗျဟမ်
ခမရကုနာပြောတော့လေခလေးတွေကိုချစ်တဲ့စိတ်နဲ့စားမဝင်အိမ်မပြောတော့ဖြစ်နေတယ်ဆို။အော်ဒီနောက်ပိုင်းမှာကျွန်တော်အားစေးတောက်ပြီးတော့စားဝင်အိမ်ပြောင်းကျွန်တော်ကြိုးစားပြီးနေပါမယ်ဗျာ။အေးဗျာ။ကြုံမဖြစ်စေခြင်းနဲ့ဟောဒီအကွဲအကွာကိစ္စကြီးကအခုတော့ဘလို့မှစိတ်မရအောင်ကိုကွက်သွားကြပြီ။ဘယ်အဲ့ဒီတော့လူကြီးစုံရရှေ့မှာပုံမှန်ရောက်နေတဲ့ကွာရှင်းစာချုပ်ပေါ်မှာကလက်မှကြိုးလိုက်ကြတယ်ရတယ်ရတယ်ဘာလို့မကြမမဒါဘာလို့မကြစကားကိုတိုးတိုးပြောပါစိတ်ကရှိတယ်မဩအေးစိတ်ကလာရှိခိုင်းနေသေးတယ်ဟဲ့ပြောစဒါဘာလို့မကြတာတို့ဘာလို့နေကြတာလဲကျွန်တော်ဦးကျောင်းတော့ပြောတယ်ငါဘာလို့နေရလဲသူလည်းရုပ်ကောင်အကြောက်လို့ပြီးမေ့သွားတာဩဟိုကျွန်တော်တို့လင်ပြန်းတယောက်လေးဟိုကွာရှင်းပြက်စဲနေကြတာဟမ်ကွာရှင်းပြက်စဲလေဆိုတော့မင်းကဘယ်တော့မှမိမယူထားလို့တော့ပြောစမင်းမိမဘာလုပ်လဲဘယ်ရလဲแล้วไปแล้วพ่อเอาไปเอาจ้ะไม่ๆๆพ่อโหเฮ้ชื่อเสียอะไรบ้างล่ะเฮ้งายงมาเลยอ่ะนามเบลูขอโดอ๋อเน้นดีอ่ะป่ะม่ายิ้มดีล่ะมะลีนามเบลีจ้าอ่ะเนี่ยกูยินแน่มาอีญิ้งตัวล่ะเว้ยแล้วเนี่ยงาญมาเลยอ่ะบาผิดโดดินเนี่ยกวาจินอ่ะล่ะโหโหเสียเอ๊ะโมบ่าวโกนายอ่ะกวาชิ้นจินน่ะซุรุบาอะม่าดินอ่ะกวาชิ้นจินเนี่ยซุราเนี่ยงาญมากวาไปเสียဒီကိစ္စအမိုင်းလုံးဝသဘောမတူဘူးအခုကြွားရောက်လာတဲ့လူကြီးရှိမှပဲကျမတခါတည်းပြောလိုက်ပါမယ်ကျမတခြားလူတော့မဟုတ်ပါဘူးကျမကဟော်ဒီယာကိုကိုနိုင်ရဲ့တူဦးဒီတော့အမမိမိနိုင်ပါအခုဟော်ဒီကွာရှင်းပြတ်ဆဲခြင်းပွဲကိုကျမဘက်ကလုံးဝသဘောမတူပါဘူးချက်သိမ့်ပါဘူးမမကျွန်တော်ရှင်းပြပြရစီမှာပဲဟုတ်ပါဘူးမရှင်းနဲ့ဟိုဓာတ်ရီလို့ရှိရတယ်တိတ်စားဤလဲမရှင်းနဲ့ဤလဲမရှင်းနဲ့ဟိုတော့ညဘာလုပ်နေလဲပွဲဖြစ်ပါပြီလို့ပြောတော့ညတော့မပါဘူးမပါဘူးမလဲပြရှင်းနေဒီမလဲမပြောလို့မရဘူးညီမလေးဘာမှမကူနဲ့အမကြီးရောက်လာတိလားအားလုံးစင်ပြေသွားမှာဟုတ်ကဲ့ညီနဲ့ကအိမ်ရောက်ရင်တွေ့ပြီသားမင်းသင်ပေါ်လာပြီဟုတ်ဩဟာနီကအလိုတူအလိုပါမလားငါကိုနေဘာတခုမှတရင်မပုတ်နေတော့တော့နေတော့တော့ဟဲ့ပြန်ဟောလာတယ်နေလို့ရပုံဟုတ်ကဲ့ဟဲ့ဟိုတော့တော်လို့မြမိုင်ဟိုရှော့ရှော့ရှိပါရှော့ရှိရတယ်လင်းမရချင်းချင်းအပေါ်လေးလာပြောမနေနဲ့သွားဆိုသွားရဟိုရှော့ရှိတယ်မမိုင်မမောက်နားလည်းကျွန်တော်ဘလို့ရှင်းပြမှမသိဘူးဟဲ့ဒီမှာဘာမှရှင်းပြမနေနဲ့တော့နော်အိမ်တော်မှုဖျားတီစီးမီစုတ်ထိုးတဲ့နော်တအိုးတအိမ်တော်စနစ်ကိုပဲနင့်ကျင့်သုံးစားမှာငါတို့မျိုးရုပ်ကုန်ကိုနင်မဖြတ်ချင်စမ်းမှာနဲ့ဟင်ဒါဆိုရင်မမအပြူကြီးလုပ်ပြီးလင်းပြီလားကျွန်တော်တို့မျိုးကဖြည့်စည်းနေတာပေါ့လေဟဲ့အမလေးဘက်ကိုလှည့်မလားနဲ့ငါဘက်ကိုလှည့်မလားနဲ့နော်ညီမငါအကြီးနေရနေအဲ့တော့ငါပြောတဲ့စကားကိုပဲနင်နားထောင်ပါဘွာဝင်အခန်းနဲ့ညီမလာပိုင်းနဲ့ဝင်လို့မဖြစ်ပါဘူးဆိုမမရှော့ရှိတယ်အဲ့တော့မရောက်တာတူတူငါလည်းကဒရစလာမှာဟုတ်ဟုတ်တော်တော်တော်အေးနင်ထွက်မလားနဲ့နော်အခန်းနဲ့ကငါတညလုံးမအိပ်ဖဲနဲ့ကင်းဆောင်နေမှာဟင်ရှာဘာလာလောက်တာလဲလာဣတာလေရှဲအဲမဒီလိုဟိုမမဒီမှာဝင်အိတ်ခိုင်းလို့ဝင်လာခဲ့တာစိတ်ကျစ်ပါတယ်မမကြောင့်ဘူလာအစီအစဉ်တိုင်းဆိုလို့ရှိရင်လေဟိုအခုချိန်မှာကွာချင်းစားတယ်မလက်မထိုးပြီးသွားပြီခုတော့ကွာညင်းလဲဘာလို့လို့လို့အောင်မသိတော့ပါဘူးဆရာရဲ့ဟိုညင်းဘာဆက်လို့အောင်မလဲဆရာဘာမှဆက်လို့မပြောရရင်ညင်းရဲ့ညင်းကိုလည်းကိုအားနာပြီအပြူလေးတမင်းနဲ့ကိုကိစ္စတွေမှာလက်လက်ကူညီပေးနေတာဟင်းအဲ့တော့မှပြောဦးဒုက္ခပဲအခုချိန်မှလေဒိတ်ထွက်သွားမယ်ဆိုတော့ကိုယ်တားရတော့ပါဘူးအော်ဆရာမနက်ကမထိုးပြခဲ့တဲ့ကွာရှင်းစာချုပ်မှငိမ့်လက်မှတ်ထိုးပြီးသွားပြီဟွန်းဒီစာချုပ်ကိုမိုးတွေ့မယ်ဆိုရင်တော့သူကျင်းတဲ့တော့မှာဒါပေမဲ့အခုအဓိကရှော့အကြီးတက်နေတာတော့မမပဲသူနားလည်အောင်ဘယ်လိုရှင်းပြမှာမသိတော့ပါဘူးဆရာဟွန်း
เสียแต่จัดได้ขึ้นในเมซวยเนาะมัมม่าเปลี่ยนได้ดีนี่ดีมานี่ไปบ่มาเสียเฮ้จิตุติเลยล่ะนี่เฮ้นี่โหยังจิตุติน่ะเว้ยนี่โหดีแค่นั้นมากูชื่อนี่รู้บ่มาไม่ซวยนี่เนาะเฮ้เสียจัดไปจ้ะเอ้กูอยู่ช่วยกันมาไปพอดีจิจิจูกูจิจูกันโอ้เมียอย่างนี้กูตะเย็นโนรู้สิโอ้อ๋อป่าวพี่ป่าวพี่อ่ะสิกูวันนั้นมาต่อยแหละเนาะกูตีนูวันนั้นมาไม่ทอดหรอกเนาะไม่ทอดป่ะ ดาราดาราดาบูเนี่ยถ่ายนี่สู้ไลค์เลยเนาะเฮ้เสียสะสะพอดีกันน่ะจู้จ๋อสอกันล่ะลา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 อดุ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 พี่ดีแล้วมาบ่รู้เลยบ่รู้มาเลยอ่ะมูด้วยอวยซ้ายชุยไปเนี่ยไม่รู้แหละบ่เฮ้มูมูไปก็ไม่รู้คิดบ่รู้เลยบ่รู้แหละเลยอดุไม่บ่ป่ะเสียสู้ได้บ่รู้เฮ้ป่ะอย่ามาบ่ฮ้อมูเนี่ยไม่บ่กิจังป่านี่แหละนี่บ่รู้ผิดมะล่ะ มูว่าจุกชุยไปได้อุตส่าห์ริโอ้ยอ่ะบ้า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 บ้
ိုင်းကောင်ဒီမှာချစ်သူချင်းချစ်တင်းတွန်းနေတယ်ကွာနည်းနည်းပါပါအလိုက်ကန်းဆိုသိဖို့ကောင်းတယ်ဟောဒီမှာကျောက်ကလည်းကျောက်လုံးကိုကျောက်လုံးနေရလေခင်ဗျားလည်းနည်းပါအလိုက်ကန်းဆိုသိဖို့ကောင်းတယ်ဟုတ်ပါဝနာရင်းနည်းစိတ်ကြိုက်ပြီးရွေးထားလိုက်ပါပြီးလို့ရှိရင်ညီဝတ်ခံနိုင်တာအကုန်လုံးပါမယ်ဒီမှာပါရောနားရယ်နော်အေးအေးပြီးရောပြီးရောပြီးရောထူပန်းတော့လေကွာတော်တော်လေးပါဟုတ်ဖဲ့လေမနေ့ကကိစ္စဘာရင်ဆက်ပြကြပြီမမဝင်စုလို့ပွဲရတော့ပြက်သွားတယ်ဟမ်ဟောဒါပေမဲ့နေတည်တာစာချုပ်မှာနံပါတ်ထိုးပေးလိုက်တယ်ဆက်တော့ဟမ်ဘာမမမငြိမ်းတည်တာကိုကိုကိုမပြန်မလို့ဘူးလားအေးကွာစိတ်ရှုပ်ပါတယ်မမကြောင့်လည်းခက်ပါတယ်ဒါမမဒီမှာကြာတာနေနိုင်မှာမဟုတ်ဘူးဟိုမှာသူ့လုပ်ကိစ္စတွေပြစ်ထားလို့မရဘူးမမပြန်တော့ရတယ်ဒီကိစ္စအလုံးရှင်းသွားပြီကိုကိုဟမ်ဘာလဲမို့မို့ကိုကိုမလက်ခံနိုင်ပါဘူးလားလက်ခံနိုင်မှာပါလက်ခံပါပါလက်ခံတော့ကုကျူးစားပါမယ်ခဲ့ပါကိုကိုရဲ့အဲ့လောက်လည်းစိတ်ညစ်နေပါဟွန်းခင်ဗျအဲ့လောက်တော့မှစိတ်ညစ်နေဆိုလို့ရှိရင်လေကျို့တို့နဲ့အတူတူဝင်ဆောင်တာလိုက်ခဲ့တော့ဖျောက်မင်းကောက်လန်တော့နေရလားဟာခင်ဗျကလည်းဒုက္ခပါပဲဗျာကျို့ပါပဲပြောပြောနောက်တယ်ပဲထင်တော့ပါပဲကျို့ကခင်ဗျကိုအကောင်းပြောနေတာနော်ခင်ဗျသဘောပဲခင်ဗျမှခင်ဗျလိုက်ချင်လဲလိုက်မလိုက်ချင်လဲနေစားနေခဲ့တော့ဟွန်းမင်းကောက်စင်နာနဲ့ခေါ်တယ်ဆိုရင်တော့လေကျေးဇူးတင်ပေးရမှာကိုယ်မလဲနေမမို့ရဲ့အိမ်မှာအမအရောက်နေတယ်ဆိုတော့ရှော့ရှိပါမမကြီးရေးပေးထားတဲ့စင်တိုင်းအကုန်ထည့်ပြီးပါပြီအင်းမင်္ဂလာဟုတ်လို့ကျော်ဟဲ့ဒန်းချီစည်းလည်းမတွေ့ဘူးအဲ့ဒါမေ့တော့မေ့မေ့အောင်အဲ့ဒါမေ့အောင်နီနိုဟာလေဘယ်တော့မှစိတ်မချရဘူးငါအတန်ဒီဝင်တာနီနိုကြောင့်ဟမ်ဒါနဲ့မြပစ္စည်းစုံကလေးပါလေးရလေငါလွတ်လိုက်တာနော်ဟိုဝယ်ပြီးသွားပြီဒီမှာတင်မှုမေ့နေလို့ဟုတ်ပါဘာလို့လဲဟဲ့ငါမောင်လေအသက်ကြီးတော့မျက်လုံးတွေများမှုန်ငုံလားမသိဘူးမမြင်ဘူးလားဟောမြင်တော့မြင်ပါလေမမမနေ့ကမှမန်းလေးရောက်တယ်ဒီနေ့ပြန်မယ်ဆိုတော့ကျွန်တော်ပုံမှန်တော်တော်မကြေမနက်ဖြစ်နေမှုရတယ်နော်ဟိုကျွန်တော်စိတ်မကောင်းဖြစ်တော့မလုပ်ပါနဲ့မမရေဟိုပြေးကြည့်မှဒီမောင်တို့မနေ့ရောက်တယ်ရှိတာအမလေးဗျာအထင်နဲ့ရန်တမ်းပြီးပြောနေပြန်ပါပြီငါပြောလိုက်ရင်မကောင်းရှိမယ်ငါအတွက်ပြင်နေတာမဟုတ်ဘူးနင်တို့အတွက်ပြင်နေတာကျွန်တော်တို့ဟုတ်တယ်နင်တို့နှစ်ယောက်အတူတူခီးထွက်လိုက်နင်တို့ရဲ့ရှင်ထဲမှာပုံအောင်နေတဲ့အချက်တွေကပြန်လည်노ကြပြီးလန်းဆန်းလာအဲ့တော့နင်တို့ညောင်ပြားရည်စံခရီးထွက်ရမယ်။ဟာ?ပြားရည်စံ?
哦，都看我妈妈呀！我先别说我老奶奶你要不，这黑天都来着，偏偏你要不，周围么对面来着，偏偏你不打妈妈耶！嘿，周围是那种老味，周围那种偏嘛不不黑，但有些人呢，亲娘他的吃周围的偏。啊，妈妈那边没多少嘛。啊啊，我这边啊啊，我过来。干嘛？你牙齿先擦的干，人滴答呢，我烧干你，我多不啦不多不啦，打没有？哦，妈妈，没上，没上。哦，我妈哩，没上多嘛，谁进那边说哩？妈妈是搞拿汤哩，立马嘞毛哩哔哔哩，没上多哩把门咯。哎，六三嘛嘿，哎，六三嘛。你要来哩，毛哩立马哔哔，刚刚你三嘛，小嘛哩，对的嘛，毛哩阿妈伊在搞拿汤嘛哩。OK。嘿，阿杨嘛哩，我可以先就上谁抢到他咯 ？OK。小嘛哩。都得酷酷死死样路的呢，阿妈伊是悄悄帮上来，悄悄别拉开门，好不啦？别发发发，别死发车子。OK， 哇 ，OK， 你别死，俺车别让。妈妈在那旁边，没事，来。嗨 ，Benny， 啊，老米来了。来几？你干啥啦？我干啥？我老累。你阿那个八点米，年年三三六百，打的我都在踢。张金子嘞，妈咪呢？张金子嘞，妈咪呢？你看你，那是哪段嘞？你边路身边吗？是。我知道吧？嗯，马路旁边的，为什么维修员呢？是咯，你把多少钱啦？哦，丢了啦。哦 ，sorry， 你我按哪吧？哪位先？先到你咯，你那边来 AC 哪路呀？哦 ，AC 哦，你路呀吧？那边路那都你路去。你那路变出来的，妈妈呢？多对来，那别在那屋里锻炼。哎呦，顾边么？那么些年，一毛没地方弄，不要么锻炼。顾边么？找家来，喏。你路啊，我一上街就没表来咯。你要问有说一个电脑，你别故意来来个，嘿，不要来了，兄弟。你故意来讲没？我下班了，不要问。我来说。Hello。他不过来。好吧。他看见我就来天路过了，来天路不要来不就要了。哦，俺不要了，没有办法过啊。嘿，今天俺一上要进车门的呢，俺那门呢在那个东西里头，俺老没拿了，后面呢？哈，看见了。买烟花一边，弄弄下不啦？啊，弄弄的啦，你呀，你呀，现在个，你那不，看那哪不来不啦？啊，没领的吧的，我，哎不，没领的吧的，我，对不咯？还不要的，没要不啦？哦，哎，接住呗，接住呗。我比你那比我，弄下不的都没，
ေပြေပြောအေးစစ်သူကိုလိုက်ပြီးပွေးလေဝေးလေလိုက်ရောရေပေါ်ရင်မြော့အချစ်ကိုစော်လဲမေးအံပေါ်ပွေးကဲမွေးကဲစရာတွေမနဲ့မာတွေပဲညာနေမယ်မေးစိတ်ကကနာမငြိမ်တော့ငါတိနေတယ်ဒီကဘာပေါ်မှာမင်းကလွှဲရင်ဖွဲစွဲပဲကဲမျိုးမစိနေမမ်းမာပဲကွယ်ဇုံမကိုဟာမင်းကလွှဲပြီးချစ်ခဲခြင်းကြဲမနဲ့လင်းလဲနေရညာချစ်ထွက်Get hope back when my own sin it You don't need I'm a young and now the god they go to say this and the lugo be near missa me twi mla me ma twi be shao ne tu thain mya tat go chao ne tu nga lo lugo sa me sin sa ba khu alu la ma pain ne me re ne ne sho alu la ma pain ne me re ne ne sho nya pe la ma chen ne me re ne ne sho ပါဝင်မှုလေဘာမှခွဲစရာမရှိဘူးခုနကဒီဆိုင်ထဲမှာငိမ့်တီတာကိုတွေ့လိုက်ရှာသာခေါင်းဟေးဟေးဟောမိုင်းခုမငိမ့်တီတာခုမငိမ့်တီတာဟောဗျာဖတ်ပါဦးဟဲ့နင်ငိမ့်တီတာအိမ်ကိုသိတယ်မဟုတ်လားဟုတ်ကဲ့သိတယ်အေးဟိုကောင်ကိုကိုနိုင်ပါအရှုပ်ထုတ်တယ်လှုပ်ထားပြန်တယ်လည်းမသိဘူးငါ့ကိုခုချက်ချင်းငိမ့်တီတာအိမ်ကိုနေလိုက်ကိုဟုတ်ကဲ့ဟုတ်ပြီဗျာလှတယ်ပြီလှတယ်ပြီအဲ့ဒါလေးနင်းနေအဲ့ဒါလေးနင်းနေအေးလှတယ်ဗျာအဲ့ဒါလေးဟုတ်ပြီဟုတ်ပြီလဲလဲလဲပြုံးတော့တာတော့လာတော့လာတော့ဟုတ်ပြီဟုတ်ပြီဟာဟာဟဲ့ဟဲ့သူဟာဘာလို့တာလဲဘာလို့တာလဲကွာဒုက္ခပါပဲဒီမှာရိုက်ခွေးရိုက်နေတာခင်ဗျမမြင်ဘူးလားမြင်တော့ပဲကွာဟာမြင်ခင်ဗျဒီမှာဘာလာလောက်တာလဲပြောမင်းလားမမြင်တာစပေးစီးတာလေဟာစပေးစီးကြီးခင်ဗျကျန်တဲ့နေရာဒီမှာသွားစီးပါလားဟဲ့ဒါသူများအလုပ်လုပ်နေတဲ့နေရာလေခင်ဗျနားမလဲဘူးလားအော်ပါပါဒီတဲ့တော့မင်းဝင်ထားတာမဟုတ်လားငါမကစီးကျင်နေစီးပါဘောကွာအမေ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 ခင်ဗျစကားဟောလို့ကက်တက်ပြီးမပြောနဲ့နော်ကျုပ်ကဒီတဲ့တော့မင်းကိုဝင်ထားတာတော့ဟုတ်ပါမလားဟမ်ဒါပေမဲ့ခင်ဗျလူမှုရေးလေးပါလေနားလဲမှာဗောဗျာကျန်တဲ့နေရာမှာသွားစီးပါလားမင်းလည်းပတ်သက်လိုက်လူဝင်နားမလဲနိုင်ဘူးနားလဲလားဟင်မင်းငါကောင်မလေးနဲ့ကက်ထဲကငါပြီးကြီးမေးအကြပြီးကွာသိလားအမေခင်ဗျကောင်မလေးနဲ့ကျုပ်ကကက်ချင်လို့ကက်နေတာမဟုတ်ဘူးနော်ဒါအလုပ်လုပ်နေတာရိုက်ခွင်းရိုက်ခွင်းတပါခင်ဗျာကြောက်ရှင်းရှင်းပြောမယ်ခင်ဗျာဘာဖြစ်ရှင်လဲမင်းရောဘာဖြစ်ရှင်ပြောလဲဟာခင်ဗျာဘာလုပ်ရှင်လဲမင်းရောဘာလုပ်ရှင်လဲခင်ဗျာဘာလုပ်ရှင်လဲသူဘာလုပ်ရှင်ခါသိရှင်လားဟမ်တွေ့မယ်ခင်ဗျာကြောက်နေတွေ့မယ်ဟာတွေ့စမ်းပါတွေ့စမ်းပါဟိုင်ဟိုင်မင်းလာတယ်မင်းလာတယ်ဟေးကဟေးကအမေမေအဖေမကွာကြီး1 by 1 1 by 1အမေခင်ဗျာကြောက်ကလည်းခင်ဗျာလို့အဖေဆောင်ကြမလို့ပါဘူးဒါကိုကန်ခိုင်းလို့ခေါ်တာနော်တော့ကြခင်ဗျာကိုလက်နဲ့နဲ့ချေကြောက်တယ်ဖြစ်မှာဆိုလို့ကြောက်ကန်တာဟိုကိုကလည်းကန်တာဟုတ်ကဲ့ပါလေဟိုမြင်မြင်မြင်ရော့ဟောခဲ့လားမောအဲ့ကိုဟာလီလည်းခဏကြိုင်တာတဲ့ဟဲ့ကောင်အမမင်းကကြိုင်ကြတာမင်းကဟိုကောင်ကြိုင်ခိုင်းပါလားကွာဟောမခင်ဗျားလည်းတော်တော်ထုတ်လို့လည်းလူရတယ်ဘသူကကြိုင်ကြိုင်ခိုင်းချက်တယ်ရောခိုင်းထားလဲဒီမှာတွေ့ပြီဟာပြီလားဟဲ့ကောင်မင်းကဘေးကတကယ်ထွက်တော့ဟာပြီလားထွက်ပါလေအမမဘာလို့ပြီလဲဟဲ့တိုင်းတယ်တိုင်းတယ်ဟဲ့ရမလဲကွာဖယ်ရမလဲအော်ဟဲ့ကိုကိုနိုင်မှာကွာကိုကိုနိုင်မှာကိုကိုငယ်များထိုးရမှာဟုတ်တယ်ဟာပြီလားနောက်ကချောင်းမြဲနေတာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ပါပြီလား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 ပါပြီလ
ပါဗျာအဟုတ်ပါတယ်ဗျာဟိုကျိုးနောက်ကလေအရင်ချက်ကြတာပါခင်ဗျားတို့အရင်ယူခါမှကြောက်လို့လိန်နေတာမဟုတ်လားမဟုတ်ပါဘူးသူတို့နောက်ကလေအရင်ချက်ကြတဲ့ချက်သူတွေပါဟုတ်ပါဟဲ့မဟုတ်ရှင်တို့ဟဲ့ဟာလို့အရင်ချက်ကြတဲ့
တကယ်ချင်းနေပါလားတကယ်ချင်းနေပါတကယ်ချင်းနေပါဟုတ်ကဲ့သူတို့ယုံသားအောင်လေဟိုတက်တက်ပြားနေနေကြောက်ကြပြခဏပြားနေနေနေဟိုတခါမင်းကောင်နန်းထားလေဒီကငါလက်ငါလက်ဘလဘလဘလအာအော်ဒီဘေးကဲတော့တော့ပါတော့ပါပြီတော့ပါပြီယောက်ျားလေးနဲ့နဲ့ကြည့်လို့လည်းမကောင်းပါဘူးဗျာအများသူကအနောက်ချက်ဖြစ်ပြီးတာပဲဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့那看不里了也是不看了超来的超来的路嘞找到妈表来了表到妈妈呀ကျွန်တော်အပြော်တွေကိုစောင့်ကျင်းပေးသူကမမပဲမမကိုကျွန်တော်ကျေးဇူးထူးတင်ပါတယ်။ငါရောက်မှလေပြောရလား။မလေးပြောသလားမမေးနဲ့ညီတီတာတယောက်ကလေတေးတောင်းပြီးကပြေးလိုက်မဲလိုင်းလုံးလေးတွေကိုမဲသွားစီးလိုက်ခယူလေးတွေကောက်လိုက်အုံရီလေးတွေစုပ်လိုက်အဲဗော်လီဘောလေးတွေပုတ်လိုက်တယ်မေးပြောမပြောပြောမပြောလုံးလုံးကောက်ပါပါပါပြောတော့ရခေါ်ရလား။အော်နားရတာဗျာ။ဟာမင်းညာနေတာကိုနားကြားပြင်ကတ်လို့ခောက်တာဟိရှင်းရလား။ဟာမမလေကျွန်တော်ဘာညာလို့လေညီတီတာဆိုတာလေဟိုမှာပျော်လွန်းလို့ပင်မလာလို့တဲ့နားကြည့်လို့ဆိုပြီးသူ့အိမ်မှာပို့ခဲ့ရသေးတယ်အဲ့တော့မမသိရလားသိတယ်သိတယ်သိလို့ကိုနေဟိုငါတမင်သက်သက်ခောက်နေတာကိုကိုနိုင်နေဘလို့ကောင်းလဲဟမ်နေဘလို့ကောင်းလဲငါနေတဲ့အကြီးပါနေညာချင်းတိုင်းညာလို့ရမယ်များထင်နေသလားဒီညီတီတာကိုတိတ်တိတ်ပုံယူရဲပြီးတော့နေတိတ်တိတ်ပုံကွာရှင်းဖို့ကြိုးစားတယ်အေးအစိုးဆုံးကတော့နေတိတ်တိတ်ပုံမွေးထားတဲ့ခလေးကိစ္စပဲကလီဘယ်ကလီလဲ။ဟိုညင်းကြီးကမကုံမမရှိတာဗျ။ဘယ်ရှိမလို့မွေးပြီးသွားပြီလေဟိုက။ဘမမွေးလို့လေ။ညင်းညံမကြီးကိုချွတ်ကြည့်လိုက်။ရှင်းအောင်ကြည့်နေဟိုကဘယ်ကိုဆွေကြည့်။ဆွေကြည့်ဘယ်ကို။ဟေး။ဟာ။ဒါဘယ်လိုဖြစ်တာ။ဒါဘယ်လိုဖြစ်တာလဲ။ဟိုနေလေဘလို့ရှင်းပြမှာမသိတော့ဘူး။ဘလို့ရှင်းပြရှင်းပြမမကလည်းမမခံโอ้หมอมาโอ้ด่าดิลูกบาดีคลีเนี่ยนี่ไก่ซานี่ง่าโหบามาเปียงญาพ่อไม่จู้ซาเนี่ยတော့ဟုတ်ဒီมาโกโก้นายครับง่าตะหยอกลงชื่อเยตาเนี่ยง่าตูเนี่ยตูมาเลโหมีตะกวยผ่าตะกวยญิสิตะเงินน้าตะเงินง่าลงว่าผิดไม่คันได้มูเดมานี่งิ้งตีดาโหกว่าชิ้นหมดลงว่าไม่จู้ซาบาเนี่ยฮึเดมาลีมามาดูเกมซีรีส์ตาละจ้ะมาจ้ะเอนี่ตะทวาตะไมญันเลยเนี่ยฮึเจ็ดเจ็ดตริทาเจ็ดเจ็ดตริทานะเจ็ดเจ็ดตริทานาเจ็ดๆต่อมั้ยพี่สมองเจ็ดเจ็ดตริทามางาบ่ปูเม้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 บ่าวเลยฮะเม้บ่าวงาแบบงาโมเดสกาเปาะนี่เอาเม้บังเกจะวนต้าเนี่ยสมองนี่สมองนี่สมองมาด่าลูกยามล่ะฮะมาด่าลูกยามล่ะขะเหมี้ยวนๆไปแล้วเปาะนี่ล่ะจุ๊กย้ายย้ายคุยบ่มาจุ๊กย้ายได้เฉยมาขะเหมี้ยวนๆไปเปาะนี่ล่ะฮะโจ้ลงมาอนาวเช็ดผิดเด้อเปียอนาวเช็ดผิดเด้อเปียฉิเลยนี่ซะบ่อูเนาะนี่ซะบ่อูมีก้าไล่ตาเบ็ดติยะย้ายลงยาเลยงากูอ่ะช็อตผิดเนี่ยช็อตจี้ผิดเนี่ยอะกูช็อตเนี่ยอะกูชิ้นมายาเนาะนี่ซะบ่อูนี่ซะบ่อูนี่ซะบ่อูเนาะตะบะขะมย้าช็อตจี้ตุโลจุ๊กเยช็อตก็แลจี้ล่ะเว้ยเนาะตะบะขะมย้าจุ๊กชิ้นๆเลยเปียเจอมั้ยดีเฉยมาจุ๊กก็โม้ป้ายนี่เนาะจุ๊กไม่ป้ายในเฉยมาขะมย้าป้ายไล่ดาเว้ยโอ้โหนี่ซะบ่อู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 เอลงามายีจี้อูเนาะเมียเมียโม้ป้ายนี่ดิบะမိုးအချိန်မျိုးပိုင်နေငါပါကွာငါပါအမမမနေဆမ်းမအောင်နေဆမ်းမအောင်ကြွားမနေဆမ်းမနဲ့ကြွားမနေဆမ်းမနဲ့နော်ကျုပ်ကလည်းမိုးပိုင်နေလို့ပြောတာဘာမှမဟုတ်ဘူးဒီရိုက်ခွင်းပေါ်မှာရိုက်တဲ့အချိန်ကျုပ်အလုံးလုံးတဲ့အချိန်မှာကျုပ်ကမိုးပိုင်နေလို့ခင်ဗျားကိုပြောတာနော်တော်ပြီတော်ပြီခင်ဗျားနဲ့ဆက်မပြောတော့ဘူးနော်ခင်ဗျားနားလည်မှုတော်တော်မရှိတဲ့လူပဲမိုးရေမိုးလာဆမ်းမအောင်မိုးဟာလာဆမ်းမအောင်ဒီလိုလာရှင်းဆမ်းမအောင်ဘလို့လူမှန်းကိုမသိပါဘူးကွာတော်တော်ခတ်တဲ့လူပဲ။အော်မေပါ။ကိုကိုကတူတယ်။ကိုကိုမှလည်းကုလောလောဆယ်ပြည့်တွက်ဖို့ကိစ္စမဖြစ်နိုင်သေးဘူး။ငါမှဆိုမဟုတ်ပြောပြီးပြီလေ။ကိုကလည်းဘုန်းနာဘာမှတော့မှမလုပ်ဘူး။ဒီကတော့တောင်းမှာပါ။အေးဘာလဲဒီကွာဒါပြော။ကိုကကတော့နော်။ကိုပြန်လိုက်ပါဦးနော်။ဟုတ်တယ်ကိုကပြန်နေပြီ။သူ့သူနောက်ကလိုက်တားပြီးတော့ဆွဲပြီးတော့ဘာကြီးရှောက်ပြောနေမှမသိဘူး။ကိုကပြန်နေရတာ။ဘာမှမနေဘူး။ဒါလည်းမနေတော့ခင်ဗျားကပြန်နေဆိုတော့ဟုတ်တယ်လေ။ဒါပေမဲ့ကျုပ်ရိုက်ခွင့်ပေါ်မှာမလွတ်မလပ်ဖြစ်နေလေ။ကျုပ်ရိုက်ခွင့်ပေါ်မှာရှောက်နေလေ။အဲ့ကြောင့်ခင်ဗျားကျုပ်ကပြောနေရတာ။ပြန်ဆိုခက်ပြန်တော့ကိုပြန်တော့ပြန်ပြန်ပြန်တော့ပြန်။ငါ့ကိုပြန်ပြန်နဲ့။အေးမပြန်ဘူးကမပြန်ဘူးနော်ဟောဒီမှာငူးတို့ထိုင်တော့ကမပါလို့ရှင်ပါလို့ရှင်ဟာမပြန်ဘူးဒီထိုင်တာချစ်မကောင်းပါဘူးလားထိုင်ထိုင်ဩအရွှဲတိုက်နေပါလေဆိုမှကြည်ကောင်းအောင်မထိုင်ပြအောင်ပါလားဟောပါကူရဲ့ဒီနေ့နေကင်းမတွေ့ရအောင်လေညချတော့ဘူးပါလေအဲညလည်းမတွေ့နဲ့ညလည်းမတွေ့နဲ့နော်ဒီနေ့ညနိုင်စင်းရှိတယ်ဘာပြောလဲ నై ဆက်မရှိဘူးလေဟာရှိရှိမရှိရှိဟာအခုငါရှိတယ်ဟာဟာညင်းပါတယ်ကိုညင်းပါတာအဖာညင်းပါညင်းပါတယ်ခင်ဗျာခင်ဗျာလည်းပြေဖို့စဉ်းစားနေနော်ခင်ဗျာတွေ့ချင်းနောက်နေ့မှလာတွေ့ဒီတော့ပြန်တော့သွား
မို့လာငါတို့သွားလုပ်ကြမယ်ဟေးငါတို့မို့ဘာလို့ဩဒီလူတော်ခတ်တဲ့လူပဲကြောတော်နဲ့သွားချကြမလို့ဒါပဲဟာပူဆိုးသွားပြီဟေးပူဆိုးသွားပြီဘာအောင်ချမှာလဲဘာအောင်ချမှာလဲမင်းခင်ဗျတော်တော်တုံးပါလားဟမ်တော်တော်နားဝေးပါလားကျောတော့ညောက်ဒိုင်ရလော့သွားချမှာဟိုင်ဒိုင်ရလော့ထည့်ပြောပါတော့ကောပဲထည့်ပြောထည့်ပြောသွားပြသွားပြခင်ဗျာညောက်ညောက်သွားပြမလဲဒီဆက်တယ်ကမလို့ပါဘူးကွာအေးဗီဒီယိုဗီဒီယိုဟာနဲဘုကမင်းလဲမင်းလဲဘုကအော်ဘုကမင်းလဲအာမင်းလဲမင်းလဲဗီဒီယိုတခဲလာပြီအေးမိုင်းလာပြီအေးဟာကြပြီဘုကလဲဘုကလဲအေးဟာပြီလာပြီဗီဒီယိုလာဗီဒီယိုလာဗီဒီယိုလာလုံးလုံးအေးဆူမင်းဘုကမင်းကျောပင်းနဲ့ညောက်ဒါပဲမီးတို့မီးတို့လည်းရောက်ပြီเฮ้เฮ้ဘာသာဘာသာเฮ้ဘုကဘုကဘေးအကျုပ်ကိုပေးလိုက်တော့လာပြီဒါဒါဒါเฮ้ဘာနဲ့เฮ้မီးတို့မီးတို့မီးတို့တို့တို့အကျုပ်မပေးနဲ့တော့တော့ဘုကရောက်မင်းလည်းမင်းလည်းတင်းချာရစားတင်းချာရစားเฮ้တင်းချာရစားဘာကစားနေကြလဲကစားနေတာအော်မာဒါကစားမယ်ချိန်လာဟမ်ပမာမခန့်နဲ့ပြန်ပြောနေတယ်သွားစားသွားကြတွားလို့ပြောနေမလားဟမ်သွားသွားစားသွားစားသွားนี่นี่โอ้มัมม่าอีอ่ะกะซ้าค้านได้หรอวะยิงตีตาเยมัมม่าอีกะซ้าค้านได้หรอคลีเนี่ยเป็ดซี้นี่ล่ะบ่มัมม่าอีหลุดตาดิคลีเนี่ยไม่กล้าโหลูกอ่ะเป็ดซี้นี่ล่ะจนบ่เป็ดซี้นี่โหลโอ้ရှင်เป็ดซี้นี่ล่ะโหลิจม่าရှင်เปียเนี่ยออกมาล่ะกูจนเป็ดซี้ตาเปาะเป็ดมาจนเปลี่ยนโลยามาบ่ซ้ามาเปาะนี่แหละเนาะจม่าမင်းကလေးထင်းတယ်လို့လည်းအချောင်းကူတယ်ဈေးဘူးအပြည့်ဝယူပြီးတော့ဖြတ်စားလိုက်စားလို့တယ်အစိုးဆုံးကမင်းရဲ့ကိုးတော့တာပဲဟာဖေဟာပြပြကြမ်းပြပြမမကြီးရဲ့ကျွန်တော်ဒီမှနေတာ10နှစ်ကျော်ပါပြီဟိုကျွန်တော်ဒါမျိုးတစ်ခါမှမလုပ်ပါဘူးဟိုအဲ့ဒါအကုန်လေးတည်ဆုံးပါဟုတ်ကဲ့တည်ပါခဲ့ဟုတ်ရှင်းရရှင်းစရာအားကိုလည်းကျွန်တော်ပြန်ပြောနေရပါလေမဟုတ်ဘူးမဟုတ်ဘူးမအားတော့ဘူးသူကရှင်းပြနေပေါ့ကိုးနေတာဟုတ်ဓမ္မဒီအိမ်မှာကျွန်မကအိမ်ရှင်မနော်ဒီအိမ်ရဲ့အားလုံးကျွန်မကစီမံခန့်ခွဲနိုင်တယ်အဲ့တော့ရှင်းရကျွန်မအယုံကြည်မရှိတော့ရှင်ခုချင်ရဆက်အလုတ်ထွက်ဟာဟာအကိုလေးဟိုကျွန်တော်အလုတ်မထုတ်ပြီလေကျွန်တော်အလုတ်မထုတ်ပြီများတော့ဒီအဲ့လိုဒီမလို့ဒီမလို့ဟိုဒီကိစ္စမှာလေဘာမှီးတစ်ခုလောက်တော့ပြောပြရစီအခုဖြစ်နေတယ်ဘာမှပြောမနေနဲ့ပြောဆရာရှင်နောက်မှပြောနော်ဒီကိစ္စကိုအရင်ရှင်းမယ်ရှင်းကိုကျွန်မပြောနေပြီအလုတ်မထွက်သေးလားဟမ်ဟိုကျွန်တော်အလုတ်ဘတ်ထွက်သွားရင်ဒီရဲ့စာရေးတော်ကြီးကဒုက္ခရောက်ပါလိမ့်မယ်ဗျာဘာမှဒုက္ခရောက်စရာအကြောင်းမရှိဟုတ်တယ်ဘာမှဒုက္ခရောက်စရာအကြောင်းမရှိနော်မင်းမရှိတဲ့ဘာမှဖြစ်ပါဘူးငြင်းရှိတာပဲငြင်းချက်မှာပေါ့ဟုတ်တယ်မင်းလေးမလေးကျမဘာလို့ချက်ရမှာလဲဒီအိမ်မှာအားနေရတာဘာတူလဲမမတယောက်ရှိနေတာပဲမမချက်မှာပေါ့ဓမ္မငါကန်းသေးရင်ငါဆွေးလာလိမ့်မယ်ဟုတ်ပြီနော်မမရေကျမအလုပ်ကပြန်လာလို့ရှင်လေမမရဲ့လက်ရဟင်ကောင်းကောင်းလေးစားကြည့်ဟုတ်ကဲ့ဟုတ်ပလားဟုတ်ပါပြီကျေးဇူးရနေပါတယ်။နင်းရဲ့သေးဆုံးတဲ့ကရောင်းပေးပါတယ်။နင်းနင်းဘဝရဲ့စံကျင်ဘက်ကိုဟန်တီးရတာပါဆရာ။နင်းအဲ့ဒါမျိုးပြောလို့ပြောချင်လို့လည်းမလုပ်ချင်ဘူး။ဒါပေမဲ့ကိုနားလေပါလေ။အဲ့တွေ့နင်းကိုလည်းကျေးဇူးရနေပါတယ်။နင်းမလုပ်ချင်မဲ့လုပ်ခဲ့ရတယ်တို့ပါ။ဟိုနင်းလည်းသွားရောမမလေးကိုတန်းတော်နဲ့လာတိုင်းတော့တယ်။ဆရာလိုချင်တာမမမုံလာမယ်အမုံမဟုတ်လားဆရာ။ဒီကူကြီးလည်းအံ့ဩတယ်သူများတွေကကို့ကိုချစ်အောင်ကြိုးစားယူကြရတယ်ရင်းကြတော့အချစ်ကိုမရတဲ့အပြင်အမုန်းကိုကြိုးစားယူနေရတယ် sorry ပါညီရေကိုလည်းဒီပြဿနာတွေကပြည်လင်းညီကလည်းဒီအရှုပ်ထုတ်တဲ့လွတ်စေချင်လို့ပါဘလို့မှသဘောမထားပါညီရေနော်ရပါတယ်ဆရာရေဒီအချိန်မှာငင်းကိုငင်းဆရာအတွက်ဆက်ရုပ်တရုပ်လိုပဲသဘောထားပါတယ်အသွေးသားနဲ့ခံစားတတ်တဲ့ဆက်ရုပ်ပေါ့ငင်းအတွက်ကိုယ်ပိုင်ခံစားချက်မရှိပါဘူးဆရာမနနင့်အချစ်ကိုဘယ်လိုမြင်လဲအချစ်ကနူးညံ့တယ်တိမ်မွေ့တယ်ရိုးသားတယ်ဒါပေမဲ့ तू ကရိုးဆိုးတယ်ဟာကြောက်ပေါက်ပါတယ်ဟာမင်းလည်းဘာရှောက်ပြောနေမှလည်းမသိဘူး။ဟင်။ငါ့ကိုလန်ထိတ်ကခေါင်းစားကြောင်းနဲ့တရုတ်အချစ်ကိုပြောတာမဟုတ်ဘူးလား။ဟာ?မဟုတ်ပါဘူးဟာ။ငါပြောတာကလူတွေမှာရှိတဲ့အချစ်ကိုပြောတာ။ဟောမိုးရယ်။လ
လူတွေဆိုတာတက်တက်နဲ့တူကြတာမဟုတ်ဘူးလေအဲ့တော့သူတို့ရှင်ထဲမှာရှိတဲ့အချက်တရားလည်းဘယ်တူနိုင်မှမလဲနေစမ်းပါဦးနင်ပြောချင်တာဘသူရှင်နေရအချက်လဲခဏအမှန်တမ်းပြောရလို့ရှင်နင်ငှိုင်းနေတဲ့အချက်တွေကိုမြင်ကြည့်စမ်းပါဟာကိုကမမိမရှိရမယ်ငါသိရဲ့အချင်းအစပြီးငါနားမဆုပ်ခွင့်နဲ့တွေ့ဝင်နေခဲ့တာငါကငါလည်းစဉ်းစားရတော်တော်ခက်နေတယ်ဟာခဏအချစ်မဆွဲငင်တတ်တယ်ဆွဲရရင်ရှိတယ်ဆိုတာဟုတ်လားတိတ်ရှိတာပုံမူရဲ့အချစ်မဆွဲငင်တတ်တယ်ဆွမ်းအားတတ္တိယအပြည့်ကိုရှိတာခဏနေကိုကိုနဲ့ငါရဲ့ကိစ္စကိုဘယ်လိုမျိုးလဲအမှန်တမ်းပြောရင်တော့ငါရဲ့တငယ်ချင်းကိုအိမ်အောင်ရှိခွေးအိမ်အောင်ရှိခဲ့တဲ့တကူလက်တယောက်နဲ့ငါပဲသဘောတူချင်ပါမယ်ဒါပေမဲ့မူရဲ့အချစ်ဆိုတာအရန်ကိုစမ်းချင်တယ်ပန်းရှင်ရှိပါတယ်လို့သိရနေတော့အလုံးသားခံစားမိပြီဆိုလို့ရှိရင်စတူပြီးချစ်ချင်ချစ်နေကြတာအချစ်ဆိုတာတခါတလေအဲ့ဒါမျိုးရှိတယ်ဘာကြည့်ယူနိုင်ဘူးအဲ့ဒါမင်းကပြင်းထန်စွာသတိပေးလိုက်တယ်ဒါပဲဒီမှာကိုကိုနိုင်ဘိုးနန္ဒာနဲ့ကြုံနေလဲဆိုတာပိုးငယ်စဉ်တောင်ချေးကလေးဘွားတွေရငယ်စဉ်ကချင်းနေဒီတက်ထပ်ပြီးရှင်းအောင်ပြောပြမယ်ဆိုလို့ရှင်ကျုံနဲ့ဘိုးနန္ဒာလုံဖို့ကိုင်ပဲနေဘာပြောမင်းဘာစားတော့လဲအတွေ့ပြောနေလေတော်တော်လေးရှောက်ပြီးတွေ့ပြီနဲ့ကျုံပြောတာဘိုးနန္ဒာနဲ့ကျုံနေဆိုတာအမှုပညာပေါ်တော့မှလုတ်ဖို့ပဲပဲဒီဒါကိုပြောတာဒီမှာမင်းကမိုးနောက်ကိုဒီလောက်ကက်နေအောင်ပါတယ်မင်းမိုးကိုကြိုက်တယ် yes ကောင်းတယ်ဘာလဲဘာဘာဘာသိနေကြတာဘယ်တော့သူ့ရည်စားပြောလို့ရှိတော့မင်းဒီစကားကိုပြောတတ်စရာမင်းတော့စော်ကားတာဟင်ဒါတော့မတတ်နိုင်ဘူးလေဒါခမရဘက်ကအတွေးပဲဒီမှာခမရမိုးနန္ဒာကိုတရားဝင်ပိုင်ဆိုင်နေတာမဟုတ်တဲ့အတွက်ကျုပ်အနေနဲ့မိုးနန္ဒာကိုစူးစမ်းမယ်ဆိုရင်စူးစမ်းလို့ရတယ်ချစ်မယ်ဆိုရင်လည်းချစ်ပိုင်ခွင့်ရှိတယ်ခင်ဗျားတို့ကြောက်ကြောက်ကြတာတခုရှိတယ်။ကြောက်ကဘတော်မှမိုးနန္ဒာဘိုးကိုစီးမချော်ခဲ့ဘူး။အဲ့တော့ခင်ဗျားလည်းမိုးကိုတကယ်ချစ်တယ်ဆိုလို့ရှိရင်ခင်ဗျားရဲ့ကလင်စီညမ်းစင်ရှုပ်ခွေးနေတဲ့အဲ့ဒီဇက်ရှုပ်ကိုရှင်းပြီးတော့မိုးကိုစိတ်ချမ်းသာအောင်ပါပါ။ခင်ဗျားတို့ဒါပဲပြောရင်လေ။ဘာချောက်ကတနာလို့ပေါ့။
ဘာလို့လဲထားစမ်းပါထားစမ်းပါငါပါကောင်းပါလေဆိုတာဒိတ်တီတော်ဘေးကြီးငင်းတီတော်ငါစိတ်ပဲဆိုးကျင်တယ်စိတ်တော်မနာကြမှာဘူးကိုကိုနိုင်ရဘာလို့လဲဆိုတော့ငါသူ့မြင်းမြင်းညမလေးလိုချစ်မိတာဘူးဒီအချစ်တွေမပြေချင်တော့ငါနင်းတို့နဲ့ဝေးဝေးပဲနေပါတော့မယ်ဟဲ့မမရေမမအခုတို့စိတ်ဆင်းရတာကျွန်တော်ကြောင့်ပါဟာကျွန်တော်ကအဲ့မိမောကိုမယူခင်မိနေမမအဲ့လိုဒီစိတ်ဆင်းရမှာမဟုတ်ဘူးတော်ပါပြီပြီးတာတွေပြောမနေပါနဲ့တော့ဒီမှာငါအံ့ဩတာတစ်ခုပဲရှိငင်းတီတာဟာဘယ်လိုအကြောင်းကြောင်းနေကြောင်းအချင်းတူတူတွေးမှာအခုလို့ပြောင်းလဲသွားရတာလဲဆိုတာမနာလို့လေဟောမရေလူဆိုတာဘလောက်ဟန်ဆောင်ကောင်းကောင်းဘလောက်ကြာကြာဟန်ဆောင်လာမှာမဟုတ်လို့လေသူလဲသူ့စက်ကိုမဖြောင့်နိုင်ဘူးဟိုအခုလို့ဖြစ်တာဘောမမရေဟဲ့ဂျမသူကဟန်ဆောင်နေဆိုရင်တော့မလေအခု तू လက်ရှိပြုတ်မှုပြောဆိုနေတာတွေငါတော့ဟန်ဆောင်နေတယ်လို့ပဲမြင်နေတွေ့တာစားဟာငါ့ကိုပြုတ်မှုပြောဆိုဆက်ဆံနေတာတွေကတော့သူ့ရဲ့မူရင်းစိတ်ပဲလို့ငါယုံကြည်ဟာဘောမအခုကအဲ့လိုမှမဟုတ်တာဘောမမမပြောလိုက်တယ်သူ့ရဲ့စက်နေမဲ့ဖြစ်နေတယ်လေဘောမရေနင်ပြောတာဟုတ်မဟုတ်ငါ့အပေါ်မှာငြင်းတီတာဘလောက်ဆိုးမဆိုးဆိုတာငါကလည်းဖြစ်နိုင်ရင်မန္တလေးတော့မပြန်မဲစောင့်ကြည့်ချင်ပါသေးတယ်ဟဲ့ကောင်းတော့ဘုမမရေဟေးဟုတ်ဘုမဒီမှာဆက်နေမယ်ဆိုရင်ဒီတဲ့ပုံပြီးစိတ်ဆင်းအောင်ပဲရှိမှာပေါ့ဘုမရေဟိုကျွန်တော်မိုက်ပြစ်တယ်ဆိုတော့လေကိုထိုင်တယ်ကိုကန်ရှိပါသေးဘုမရေပြီးတော့ဘုမကလေရင်လက်မှတ်စီစဉ်ပြီးပြီဆိုတော့ဟိုကျွန်တော်လည်းပို့ပေးရမလားဟင်တော်ဒါခလေးမဟုတ်ဘူးရန်ကုန်နဲ့မန္တလေးငါတို့အိမ်ဦးနဲ့ကျမ်းပြန်လမ်းပြောက်စရာအကြောင်းလည်းမရှိဘူးကိုကပို့ပဲပြန်ချစ်သူချင်းငကိုကြဟိုကိစ္စစကားပြောမယ့်ကိစ္စရှိတယ်ကွာဟိုဟိုကမှတော့ပြောမယ်လာအမေဝါအလုပ်လုပ်ပါမယ်ဆိုကောင်မှတနာယူနဲ့လာတွေ့နေတယ်ကိုစင်ချင်းလေးမိကောင်လို့တာလေပြောမယ်စကားမမေ့ဩဘူးကဝမ်းသာတဲ့စကားပြောဟဲ့ပြောလိုက်တာဘာလို့ပြောတို့ဒီလိုမျိုးရဲ့ကိုကူအိမ်မှာငြင်းတီရလည်းမရှိတော့ဘူးအမလည်းပြန်သွားပြီကိုတို့ရဲ့အခြေဖြောင်းပြီးသွားပြီဘာရှော့မှမရှိတော့ဘူးအိုးကိုကလည်းဘာရှော့မှမရှိတော့ဆိုမဲ့ကိုကူမှမဟုတ်ချက်ချင်းလက်ခံမှာမဟုတ်ဘူးအဲ့ဒီကိစ္စတော့ဘာရှော့မှမရှိတော့ဘူးနောက်တစ်ပတ်နေကိုကမန်လေးလိုက်သွားမယ်အဲ့ချိန်မှာမမလည်းတွေးရသွားတယ်ကိုတို့ကိစ္စအဆင်ပြေအောင်ကြိုးစားခဲ့မှာပေါ့ဟုတ်ပါပြီကိုကူရဲ့ကိုကူရဲ့အကြံစီတွေအားလုံးဆင်ပြေပါစေလို့မူစတောင်းပေးရနော်โอเคအာ
ာဘူးလေနေရထူလိုက်လေဒါရိုက်တာကကိုကိုကမလို့လက်လာပြန်ပြီလေလို့ရှင်းဖို့လို့ထင်တာမို့ပြည့်ရဲ့မလေးညီညီတတလေးစုပ်ပြန်ကိုပါဒီလိုပါကိုကိုရဲ့ကျမလေးအော်ကိုဘေးမတွေ့တာကြာပြီဆံမလေးဘယ်များသွားနေလဲမသိဘူးဘီလိုပါပဲရှင်ကျမလည်းကိစ္စလေးရှိလို့ပါဆံမလေးကိုမတွေ့ရတဲ့အချိန်ဒီမှာလေးကျွန်တော်မောင်ဘေးကျွန်တော်ဒီနေရာလေးကိုချောင်းချောင်းကြည့်ခဲ့ရပါတယ်ဆံမလေးဘာဖြစ်လို့လဲလူဆိုတာမျောလင်းခြင်းနဲ့အသက်ရှိနေတာဆံမလေးဆံမလေးကိုမတွေ့ရတဲ့အချိန်ကျွန်တော်မအိတ်နိုင်မစားနိုင်ဖြစ်ကျွန်တော်ပိတ်သွားတယ်ဆရာမလေးကျွန်မကြည့်ရတာမပိတ်ပါဘူးဒီပုံစံမှာမထူးပါဘူးဟာထူးပါတယ်ဆရာမလေးကျွန်တော်ကိုကျွန်တော်သိပါတယ်ထူးတယ်ထူးတယ်အော်သိပြီသိပြီဒီချိန်ကမမှန်လို့လို့ခြေထောက်တွေထူးကြလာတာပြောတာလားဟာအဲ့ဒါမဟုတ်ဘူးကျွန်တော်မဟုတ်ဘူးဆရာကိုကိုနဲ့လက်တွေပဲတင်ပေးတာအခုလက်ကနှစ်ဆောင်တန်းလာပြီမကြည့်ဘူးအော်ဒါဆိုဆရာမဲနေလို့လည်းတို့ရဲခြေထောက်တွေလေ့ကျင့်မျိုးပြောလိုက်ဟာပြောနေပြောနေအဲ့ဒီခြေထောက်ကိစ္စကိုပြောပါလေသူမဲလဲစားလဲမဲစားပါသည်ဆရာမလေးရဲ့မပြောနဲ့မပြောနဲ့ကျန်မ်းပိတ်ချင်တော့မလီးနေဘူးကျမပြန်ရအောင်လေမကိုပေးရောပြန်မလေးအတူတူပြန်ရတာပေါ့ဆရာမလေးဆရာမလေးကပြန်တော့မလို့လားကျမ်းဟုတ်ဆရာမလေးပြန်တော့မလို့လားဆရာမလေးပြန်တော့မလို့ဘာဖြစ်လို့ဆရာမလေးနဲ့အခုလိုမျှောင်းဆက်ပြုတ်ခွေရကျွန်တော်တို့မဟာဆုလက်ကြီးပါဆရာမလေးဆရာမလေးနဲ့အခုမျှောင်းဦးထက်လူလူလက်လက်အမြဲတမ်းတွေ့ခွင့်ရမယ်ဆိုရင်ကျွန်တော်သိပြောပါမယ်ဆရာမလေးရဲ့ကျွန်တော်သိပြောပါမယ်မလေးကိုဘေးရဲ့ခုနေမှာသိသွားလို့ရှိရင်ငြိမ်းချောင်စိတ်ဖြောင်းမှာတော့မဟုတ်ဘူးအဲ့ဆိုတော့တော့ငြိမ်းစိတ်ပြေလက်ပြောက်လျှောက်သွားမလို့ကိုဘေးကြီးအဖော်လိုက်ခဲ့လေဘလို့လဲတကယ်လားဆရာမလေးဒုက္ခပဲကိုဘေးကြီးရဲ့ကျွန်တော်ဘာမှမပြောဘူးဘယ်လိုလဲဆံမလေးဆံမလေးဘယ်မှာလဲ။ရောင်းမြိုင်ဆံမလေး။ရောင်းမြိုင်ဆံမလေး။ဆံမလေးဘယ်မှာလဲ။အမမာသွားတော့။ဘုံဖြစ်တာဟုတ်လို့ရတယ်။ဝမ်းတာတော့လို့ဆံမလေး။ဝမ်းတာလို့။နောက်ကိုဒီစားဘုံဝမ်းတာလား။ဆံမလေးကျွန်တော်ဘယ်နေရာကြီးပေါ်လာလဲ။ဟောဒီလိုနေရာလေ။မွန်းချက်နေတဲ့စိတ်တွေကိုခဏထွက်ပေါက်ပြီးရနေနဲ့ကောက်လို့ရတယ်လေ။ဟောဆံမလေးရဲ့ခြေထောက်မတန်တဲ့လူကိုကောက်ဆိုင်တော့ဘလို့လို့ဖြစ်မှာမလဲ။ဟောကိုဘေးရဲ့ခြိုင်းနဲ့ကောက်လို့ရတယ်။ရှင်မဲကြွားနာမှာနေရသေးတော့မစို့။ဟောသေတော့သေပြောတော့ဆံမလေးရဲ့ဒါပေမဲ့လို့ကသူကဲစားရှင်ကောက်မှာမကောက်ဘူးလားပြော။ကောက်ကောက်မှာဟောဆံမလေးကောက်လား。我操！我咪。ဘလူးမျိုးနဲ့တွဲလာမှာမကြည့်ဘေးဟာဘေးတင်နာမှာကွာဒီလိုတန်တန်မာမာကြီးပေါ်မြရတာနဲ့ဘာကိစ္စဂီလာနာနဲ့မှာရွေ့ပြီးတွဲလာတယ်မသိဘူးဟုတ်ဘူးဘုရားကူဆန်းနေရအမညင်းကြည့်တာဒီလိုလူမျိုးနဲ့တွဲလာတာအเจ้าတို့ခုတော့ရှိရမယ်ဒီနေ့မှာခဏနေလေဟာတော့ဆက်ထူလိုက်အောင်ဟာဟိကောဟိကောဟိကောအညင်းနေတယ်ကျွန်တော်မှတ်မိလားမသိဘူးကျွန်တော်နာမည်ကဝနာစုပါခုတခါလေးမငင်းပြီတာတို့ကွာရှင်းစာချုပ်ကိုလက်မှတ်ထိုးဖို့လိုကြတာပါလေကျွန်တော်ကဒေါ်မိမိနိုင်ငံပါလာလားအဲ့တော့ကျွန်တော်ဘောင်းမီအတူလေးတော့ဝင်လာလေအတူလေးမှတ်မိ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 ရောအခုမငင်းပြီတာဘယ်သူနဲ့လာလဲမလဲကျွန်တော်နဲ့ပါကျွန်တော်နဲ့ကျွန်တော်နာမည်ဘောင်းမီဘီသူနဲ့လာတာဟုတ်သူကမငင်းပြီတာရဲ့ဟောဒီဟာဟိုဆံမလေးနဲ့ကျွန်တော်နေအရန်ရင်းနေတဲ့ဘောင်းပရင်စီပါဟုတ်တယ်နော်ဆံမလေးဘာဟုတ်ပါဘူးကိုယ်ကတင်နေရတယ်အခုရှိတော့ကောင်းလားဟိုမင်းကလည်းကိုယ်ကိုယ်နဲ့ပြစ်ထားရအောင်ဘယ်လိုကြည့်ရတာလဲဟုတ်ဟုတ်တယ်အပြေးသွားပြီဆိုပါတော့ဟောစိတ်မကောင်းလိုက်တာဗျာကျွန်တော်ကလေအလိုက်ကြီးဖြစ်နေလို့ဘယ်နဲ့စားပါဘူးမဲတတ်နိုင်မလားရှင်ဟိုကန်ရှိသလားဘယ်တော့
ရှိတယ်။မင်းမလည်းဖြစ်တယ်လေလုံးသားရှိရောအဲတော့မင်းမိလေးရဲ့ချစ်တဲ့ပြားလိုက်ပြီးတော့ပေးသနာပါညာတော်တော်မပြောခဲ့ရလားဘာပြောရလဲဘာပြောမလဲမင်းညာတော်ကဝနာဆူနဲ့စကားပြောနေတာလေနော်မမွန်းနဲ့မပန်းနဲ့တွဲကနေတာလေအဲ့ဒါမင်းနေတာပေါ့ပြောတာမဟုတ်ဆရာညာကဘာပြောတာမင်းလေအဲ့လိုစိတ်လို့ကိုလို့မပြောရကြားလာလေဟိုဝနာဆူဆွဲပြီးရလဲတော်တော်ခင်မောက်ကောင်းတာလေနော်ဒီမင်းနင်းတီတာမင်းနဲ့ကိုနဲ့မပတ်တဲ့ဘာမှမပြောဘူးအခုမင်းဟာအများအမြင်ပါငါရဲ့မိမလို့သိထားတဲ့အတွက်မင်းအဲ့လိုစီးလို့ဝါလို့ကြီးမပြောသင့်ဘူးမိမမိမရယ်လားဆရာဆရာမားနေပြီနဲ့တူတယ်ညီရဆရာမိမပြခဏဟန်ဆောင်ခဲ့တာပါအခုချိန်မှာအဲ့ဒီဖြစ်ဖြစ်ဒီအားလုံးကလည်းပြီးသွားပြီပဲဟာဟိုးဘာဖြစ်ကွာမင်းရဲ့အနေတိုင်းမသိတော့လို့မသိတော့ဘူးလို့ပြောနေတာပြီးတော့ဝနာဆိုးဆိုတာလည်းမင်းညမှခင်တာလေအဲ့လိုချက်ချင်းလက်ငင်းရင်းနှီးသွားရလောက်အောင်မင်းရဲ့ဂုဏ်သိက္ခာတော့မင်းငဲ့ကွက်တင်တယ်ဆရာညင်းရဲ့ဂုံတိတ်ခါတော့ငဲ့သေးတယ်ပေါ့နော်ဒီမှာဆရာညင်းရဲ့အပြိုစင်တယောက်ပါဒါမှညင်းလေအိမ်နောက်တယ်လည်းဖြစ်ခဲ့ဘူးတယ်ဟိုလူဒီလူနဲ့လည်းတွဲခဲ့ဘူးတယ်ကလေးလေးရောက်အမေလည်းဖြစ်ခဲ့ဘူးတယ်လက်မထက်ရသေးပဲနဲ့ယောက်ျားတယောက်ရဲ့ကွာရှင်းခြင်းကိုလည်းညှိခံခဲ့ရဘယ်မှလဲဆရာပြောရဲ့ညင်းရဲ့ဂုံတိတ်ခါဆိုနေတော့တူယောင်နေကြမှာမနေခိုင်းမှနဲ့တော့ဆရာရင်လူကတူယောင်ဘဝနဲ့ဟန်ဆောင်လို့ရပါမယ်ခံစားမှုဆိုတာတွေကအစ်စ်တွေပါဆရာညီမုန်းကြက်လောက်ဆရာရင်ညီကိုဆရာခဏနေခိုင်းတယ်တူယောင်ဘဝနဲ့ထွက်ခွင့်ပေးပါတော့နော်ညီမခံစားနိုင်တော့လို့ပါရှိနေရတယ်ကိုဝနာဆိုရယ်
မင်းရလေမင်းစီနိုင်ရဲ့အရာမထင်တော့ဒီခံစားရတာပါလူဆိုတာကိုယ့်ရဲ့စေနာတွေကိုယ့်ရဲ့အချစ်တွေကိုဥပိ္ပခါပြုခံရပြီဆိုရင်အလိုလိုဝမ်းနဲ့လာတတ်တာပါကျွန်တော်လည်းလေကျော်လည်းမငြင်းသီးတာလို့ပါပဲကျွန်တော်မိုးနန္ဒာပေါ်မှာအခုမငြင်းသီးတာခံစားနေရတယ်လို့ကျွန်တော်လည်းခံစားနေရတာဒါပေမဲ့မိုးနန္ဒာကတော့စေနာကိုဥပိ္ပခါပြုတဲ့လူသားမျိုးနဲ့တော့ကျွန်တော်မဆက်ဆံဘူးလေအကယ်ပါမှန်ကြီးနေတာရယ်အဲ့ဒါထားလိုက်ပါတော့အခုဒီအချိန်တော်တွင်လေးမှာကျွန်တော်မှန်ကြီးတီတာကိုပြောစီခြင်းနဲ့အဲ့တော့ကျွန်တော်တို့တွေစားကြတောက်ကြရင်လည်းကျွန်တော်မှန်ကြီးတီတာကိုဗီဒီလေးနဲ့ပြင်မယ်ချောင်းဖြည့်ကြည့်ပါလားကဲစမယ်နော်ပမုတ်ခိုင်တယောက်ကချောင်းကန်းထဲကိုသူဝင်သွားရောသူကချောင်းကန်းထဲကိုလည်းရောက်ပြီးကျောင်းသူကျောင်းသားတွေအားလုံးလည်းစုံပြီးဆိုတဲ့အချိန်မှာသူပထမဦးဆုံးပါစားလို့စားနေမှာပေါ့မာသွားပြီမာသွားပြီဘာဖြစ်လို့လဲပထမဦးဆုံးသူဆက်လုပ်တဲ့အလုပ်ကမျက်မှန်အရင်ဆုံးတက်တာအမှန်ကြီးနေတာရဲ့ဟိုဟာလို့ဟိုဒီမီးကိုဆုံးနေလှလို့ကင်ကြည့်နေလှနော်အော်ကျွန်တော်ကလူတွေကိုပြောစီခြင်းလို့ပါအထူးသဖြင့်လေကျော်နေတွေ့တဲ့သူတွေကျွန်တော်ပို့ပြီးတော့ပြောစီခြင်းနဲ့ဗျနောက်တစ်ခုထပ်မင်းမယ်ဒီခါမင်းမဲ့မင်းကလွယ်တယ်အဲ့တော့တေချာမှန်အောင်ဖြေနော်စဉ်းစားပြီးတော့ညတညမှာတရေတကောင်ကလူတယောက်ကိုမကြောက်ကြောက်အောင်ဆိုပြီးတော့ဒီမျိုးစုံတုံးပြီးတော့ခြောက်တယ်။ဒါပေမဲ့အဲ့လူကလုံးဝမကြောက်ဘူး။အဲ့ဘာဖြစ်လို့။အဲ့လူကအရင်တက်တရှိလို့။မားပြန်ပြီမားပြန်ပြီ။ဘာဖြစ်လို့လဲ။ဘာဖြစ်လို့လဲဆိုတော့အဲ့လူကမျက်စိမမြင်လို့မှန်နေတယ်။ဟုတ်ကဲ့။ကြောက်သွားရင်ကျွန်တော်အထုနဲ့တူတူခေါင်းမှာခဏစွကြည့်တာ။စာချင်းတက်တာတက်လို့ငါယူနေလား။ယူနေပါလေ။ယူလည်းပြန်တော့ဗျ။ဘယ်မှမယူပါဘူး။ယူလည်းပြန်ပြီးတော့ကိုကုန်းနဲ့အခမ်းအနားမှာခလီကလာနဲ့ဘာလုပ်နေလဲလိုက်ချောင်းနေလေလက်ချောင်းနေလို့ပြောအောင်ကျုံနဲ့ညစ်တင်တာနဲ့ဘာလုပ်နေလို့လဲဟုတ်သားပဲဆရာလည်းကိုကုန်းနဲ့ဆိုတဲ့ညင်းနဲ့လူမြေဝိမာထိုင်နေရလေဆရာဘာလို့လိုက်ချောင်းနေရလဲဒီကောင်နဲ့တွဲတွဲနေတော့မကျင်းတတ်လို့ဟိအခမ်းအနားဘာမကျင်းတတ်တာဘာမကျင်းတတ်ပါလဲဟင်မိုးနန္ဒာတော့လည်းမင်းလိုက်လိုက်တွဲတယ်အုပ်ညင်းတီးရလို့မင်းကြံပြီအဲ့တော့ငါမကျင်းတတ်တာကွာဟာခမ်းအနားတော့လည်းလုံပြီးနေတော့ကျုံနဲ့မိုးနန္ဒာနဲ့တွဲတာကိုခမ်းအနားမကျင်းတတ်ဘူးဆိုတော့ကျုံကလက်ခံတယ်ဒါပေမဲ့ညင်းတီးတာနဲ့တွဲတာကိုခမ်းအနားဘာကိစ္စမကျင်းတတ်ရတာလဲနေစမောင်ခင်ဗျားနဲ့ညည်းတည်တာနေရမဆိုင်လို့လေဆိုင်တယ်ဆိုင်တယ်ကွာဟင်ဟုတ်တယ်ညင်းရငါ့ရဲ့ဟာလေဟိုဝင်နေကွာဒီမှာမင်းတို့လေဟိုတနေ့အနေတိုင်းစင်ကျင်မလို့ပြောပြီးမလားဒီဘောင်းဆရာရဲ့အနေတိုင်းစင်ကျင်မလို့ပြောအခုညင်းရဘာတွေလောက်နေလို့လဲဘာလို့ရမလဲကိုယ်နဲ့မရင်းနေယောက်ျားကြောင့်နဲ့ကလတ်တက်တယ်နော်ဟိုအရက်တောက်တယ်တူတူတွဲကတယ်ဟိုပြီးတော့ဒီနေ့ကခမင်းတော်တူတူစားလိုက်တယ်လေအဲ့တော့မကျင်းတတ်ဘူးနော်မင်းကစင်မချောက်နောက်ကလက်လိုက်ချောင်းနေတာမင်းတော်လုံးနေပြီနော်ဒီမှာညင်းမင်းဒီလိုမျိုးဆက်လို့နေမယ်ဆိုရင်တော့ငါလုံးဝမင်းမထားနိုင်ဘူးမင်းထွက်တော့ဆရာညင်းကိုအဲ့လိုတိပြောစရာမလိုပါဘူးဆရာညင်းဒီနေ့ကစားပြီးဆရာအလုပ်မလုပ်တော့ဘူးညင်းသွားမယ်ဟေးဟေးဟေးအေးလိုရောညင်းညင်းထွက်သွားပြီရောထွက်မှာပေါ့ခင်ဗျားပြောတဲ့စကားကြီးကလုံးနေတာကိုစကားကိုပြောလို့ရှိရင်စင်ချင်းပြောရတယ်ဗျကျုပ်လက်သွားပြီဟာညင်းကပြောတော့ပြီကိုယ်နဲ့ကိုယ်နဲ့ငင်းသီးတာရောဟဲ့ငါမင်းနဲ့လည်းဘာကြောင်းတော့ရောငင်းသီးတာရောလို့နေလို့မလာဘူးလားဒီနေ့လည်းမလာဘူးမနေ့ပြန်လည်းမလာဘူးနောက်ဘယ်တော့မှလာမှာမဟုတ်ဘူးဟင်ငင်းသီးတာလွတ်ထွက်သွားပြီမင်းမတားလိုက်ဘူးလားငါလည်းတားမလို့ပဲမတားမိလိုက်တာဟာမင်းကစားပြီးနားမလဲတဲ့အကောင်ပဲကွာဖြစ်ရောဘာကွာမင်းစိတ်ဆိုးရင်လည်းနေစိတ်မဆိုးရင်လည်းနေနော်မိုးသီးတာဟာမင်းတို့လှုပ်ရှင်တဲ့လှုပ်သမားလို့ဆက်ဆံတာမဟုတ်ဘူးကွာ။အေးမင်းဘုရားမှာဘာလို့မလဲဆိုတော့ဘေးကနေအေးကြီးကြီးနဲ့ကြီးပြီးတော့အမြင်နဲ့ဖြည့်စည်းပေးနေတယ်မင်းကလေး။မင်းမှာမိုးနန္ဒာဆိုတဲ့ကောင်မလေးရှိတဲ့အတွက်ကြောင့်ငါမင်းကိုမတိုက်တွန်းခဲ့တာ။တကယ်တမ်းကျတော့မိုးတီတာမင်းဘုရားတဲ့အင်ရှင်မကောင်းတယောက်လို့မင်းကိုတာဝန်ကြီးခဲ့တာပါကွာ။ဒါတော့မှမင်းကသူ့ကိုဥပက္ခပြုတယ်နော်။
ငါလည်းထူပူပြီးဘာတွေဖြစ်နေမှမသိပါဘူးဇာဝီယာခုရပိုင်းအတွင်းမှာငါစိတ်တွေထွေပြပြီးအယောင်ရှုပ်ထွေးနေရတယ်အေးမစိတ်ကိုရှော့ပြီးခေါင်းအေးထားလိုက်ဆိုတော့ကိုယ်နဲ့လူရှင်မင်းဘွားတဲ့တခုခုပြက်ပြက်သွားတယ်ဆုံးဖြတ်လိုက်ရှင်အမတကယ်ဆုံးဖြတ်လိုက်ပြီလားဟုတ်တယ်ညီမအမဆုံးဖြတ်ပြီအဲ့လိုဆုံးဖြတ်ပြီးတော့လေအမမပြန်ခင်မှာညီမဘက်ကစိတ်ရှင်းတော့လို့မလာရှင်းပြတာပါဆရာမလေးလာတာဆိုလို့တခုပဲရှိပါတယ်ညီမရဲ့အဲ့ဒါဆရာမမိမမရှိပဲနဲ့ရှိရဲဆိုပြီးတရင်မှန်ထားတာတခုပါပဲကျွန်တော်ရတော့လိုက်ရှင်းရှင်းနဲ့ရှုပ်ကုန်တော့ပါပဲညီမရဲ့အားနာလိုက်တာမရဲ့အမမလည်းလေကိုကိုရှုပ်သမျှကိုလိုက်ပြီးနာမည်ပြရတော့အမတွင်နေနာတာပေါ့အမဆရာအတွက်ကူညီတာတာတယ်နာတယ်ဆိုတာတွေကမရှိပါဘူးညီမရဲ့အဲ့ဒီအချိန်ပိုင်းအတွက်မှဖြစ်နေရဲ့ပြဿနာတွေပြေလဲပါစေတော့ဆိုတဲ့စေတနာပဲရှိတာပါဒါမဲ့မမအပြူတယောက်လေကိုကဘာပဲဖြစ်အမတော်တော်စဉ်းစားပေးရမှာပေါ့အဲ့ဒီချိန်တော့ဆရာခင်ဗျာမှလည်းမြမနဲ့ပြည်လဲဖို့စိတ်ပဲသူ့မှာရှိရှာတာပါဆရာရိုးသားတယ်လေမလိန်တဲ့လိန်တဲ့နဲ့လိန်ရနေပူပူပြီးရှုပ်ကုန်တာတကယ်တော့ညီမရဲ့ဆရာညီမတို့ထိုက်တန်တဲ့အိမ်တော်ဘက်ကောင်တယောက်ပါမတည်ဘူးဆရာအနေနဲ့ဘာမှမဟုတ်ဘူးခေါင်းချောက်ခံရရှိနေတယ်ဆိုအမမတည်ဘူးညီမမရှိတတ်ဘူးဘာလို့လဲဘာလို့လဲနော်ဆရာကြီးကျန်နေတယ်အဆောမကူညီနေတယ်ဖြစ်မှန်နေအားလုံးမမငင်းတရားရှင်းပြနေတဲ့အချိန်မှာကိုကိုပေါ်ထားတဲ့စေနာမေတ္တာတွေဘယ်လောက်ထိကြီးမားတယ်ဆိုတာမိုးတွေ့ခဲ့ရတယ်။လူတစ်ယောက်ကတယောက်ကိုတယောက်ကူညီတယ်ဆိုတာတိုင်းတာတစ်ခုထိပဲရှိတယ်ကိုကို။ဘဝတစ်ခုလုံးရဲ့တိတ်ခေါင်းမငဲ့ကွက်ဖက်နဲ့အမှန်ကြီးတရားကိုကိုပေါ်ကူညီခဲ့ရဲဆိုတာကိုကိုပေါ်ထားတဲ့မေတ္တာတရားတည်တည်လေးမှုဘူးဆိုတာပေါ်နေနေတယ်။သူ့လို့တော်တော်မှကိုလည်းတရားစဉ်းစားမိတယ်။သူ့ကိုကြောက်အောင်ပြန်ခေါ်မှာ။ဘယ်မှာတော့ခေါ်မှာလဲ။ตัวตุ๊ษาติโอ้อภิเปญผู้ด้วยอะคู่ฉิงหลอกสนองลิงควินยောက်นี่หลอกไป2นายลิงเปญเนี่ยเปลี่ยนมาแหละตุ๊อภิเปญเนาะมาล่ะဟုတ်တယ်อภิเปญมั้ยหลุงหมูပြောได้ตุ๊ยเนี่ยมาแล้วดันยายอภิปาตัวบ่มาครับกูกูงูฉิดแต่ฉิดเนี่ยอัตตะดิอย่างนี้น่ะคุ้มลั่นนี่มาดิกูกูเนี่ยมะมั่นญีเนี่ยกูกูพอท้าได้ฉิดเนี่ยอัตตะดิอย่างนี้ผุขึ้นมาแล้วไอ้เนาะกูกูมะมั่นญีเนี่ยแล้วกูไล่ตัวไปแล้วต้องขึ้นไล่ကိုချစ်သူနဲ့ကိုပျော်ပျော်ရွှင်ရွှင်ပေါင်းကြမှာချင်းကြမှာမင်းကဘာဖြစ်လို့ရှင်နာခံပြီးတော့ကိုရဲ့ချစ်သူကိုသူများစီကိုတွန်းပို့လိုက်ရတာလဲမင်းပြောပို့တဲ့စကားလိုပဲအချစ်ဆိုတာစမ်းကြယ်တယ်ဟာကိုကိုထွက်သွားလို့ငါရင်နာနေလိမ့်မယ်လို့ငင်ထင်နေလို့လားကိုကိုနာနဲ့ပတ်သက်ပြီးငါရင်နာမှာဘာမှမရှိအောင်ဟင်ဒါဆိုရင်နေရင်နာမှာရှိနေတဲ့အချစ်တရားเบลยောက်ตาลุเลยนี่มันเต็มแต่เนี่ยนะป้อป้าๆๆๆบลูๆๆๆหือนี่มันเต็มแม่เล่นเนี่ยมาวะสุฮะปะตะตะดาซุลุสินี่เนี่ยเนี่ยชิดเนี่ยงาสิยောက်ตาเราป้อว้านตาไล่ตามูเยดาซุลุสิงาเนี่ยหล่นเจ็ดดิอารมณ์ปี้ส่งตัวอยู่ป้อเนาะโมตะเกเนาะThank you.
ဟေးရကိုအမွန်းကြီးတောင်းပါပါဘယ်မှမတော်ပါဘူးဘယ်မှမနောက်ရှက်ပါနဲ့ဆရာလေးညအများဆင်းညံ့နေပြီဟုတ်တယ်ဒီစိတ်ညစ်နေတာအလုံးကိုကြောက်အလုံးကိုမှားနေပါပဲဟုတ်ပါဆရာကိုပြန်ဆမညိမ့်လာလည်းပါပါဒီမှာပါဘူးအလုံးကိုအမတွေပါကိုနင်းရဲ့မြေတားတွေကိုလေကိုဥပ္ပခါပြုတ်ပဲနင်းရဲ့အချစ်တွေကိုလည်းကိုအမဲသုံးလာလုပ်ပဲအလုံးကိုအမကိုပြစ်တယ်ပါမယ်ခဏနေပါဆရာရဲ့ငိမ့်ပြောပြစီအောင်ဘာမှပြောမနေရဲ့ကိုပြောရပဲနင်းလာတော့ပြပါဟင်းဒီကိုရချစ်တယ်ကိုနင်းကိုပုံမှန်ထားတဲ့အချစ်တွေကိုလည်းလေကိုတကယ်ခံစားနားလည်းပြလို့ရပါတယ်ကိုနင်းတို့လည်းလွတ်ဆုံးရှုံးအောင်လည်းဆိုလို့ရှိရင်လေကိုအရန်ခံစားတော့အောင်ထပ်ပြောပြစီညင်းညင်းလေကိုရမ်းချစ်အော်လေမမဟာမမဘယ်ဘယ်နေဘလို့ဘာမှမမနေနဲ့နေ့အချိန်မျိုးတိချင်းလို့ငါမန္တလေးမပြောင်းမဲနဲ့ငါတငယ်ချင်းအိမ်ကနေစောင့်ကြည့်နေဒီမှာနေ့ငါ့ကိုမန္တလေးသူဆိုပြီးရှော့ထွက်တာကိုငါနေ့ကိုပြောပါလေငါရှောက်သီးမဟုတ်ပါဘူးလို့မမအဲ့လောက်မရှိလို့ကျွန်တော်သိတယ်ဟာအမေတံမြန်သီးလောက်တော့ရှိတယ်လို့ပြောတယ်哦ชุบบีโหดีโลมมาจังชิ่บะบะดิไม่ชิ่บะเนี่ยง้าโหวนาซูเนี่ยโมนันน่ะพ้งเสร็จบีอกုံชิ่บะบีดิมาเนี่ยลีเงงๆตรงอ่ะอไตเมนูตู้เฉิงเนี่ยตู้ไม่ซ่อได้อกองนูอ่ะจะช้าหมดป่าวญาติลีเงงๆตรงอ่ะลีตู้อเมนูโซ่เนี่ยได้เฉิงตรงอ่ะตู้อ่ะหนูบู้ซ่อเฉิงหนูบู้ซ่อมาเฉิงแล้วหยอกแล้วก็อเมนูเปลี่ยนซ่อเฉิงอัจฉิมาเลยดีโลเว้ยนี่ฉิ่ยามะเฉิงตรงอ่ะแล้วดีไม่ฉิ่ตับบู้ห่อไม่ฉิ่ยามะเฉิงแล้วก็ฉิ่จะเล็ดตาให้กันยันปยาลูဒီမှာကိုကိုနိုင်နင်နို့ဆိုတဲ့ကိစ္စကိုတော့ဘလောင်းမလဲလှုပ်စမ်းမှာအချစ်ကိုတော့ဘလောင်းမလဲလှုပ်လို့မရဘူးဟဲ့အချစ်မှာရှော့ရှိမှတ်ထားရောင်းပါလေဟိုအမမောင်ဦးချောင်ကြားအတွက်အမကြီးပဲတောင်းပန်ပါတယ်နောက်တစ်ခါဒါမျိုးမဖြစ်စေရဘူးလို့အမကြီးအမခံတယ်ဘဲမှမသွားပါနဲ့တော့နော်ဘဲမှမသွားပါနဲ့ဟုတ်ပါတူတူလေးဘဲမှမသွားပါနဲ့နော်ဟုတ်ပါတူတူလေးဘဲမှမသွားပါနဲ့ဟုတ်ကဲ့နင်ဘယ်မှာမတော့ပါနဲ့နော်ခုနေကြပါအောင်တွားလို့လည်းမရတော့ဘူးလေလင်းရင်မမီတော့ဘူးချိန်မကောင်းစရာဟဲ့ဟောဝန်တလိုက်တာကဲကိုကိုနိုင်ရောင်းမလေးကဘယ်မှာမတွားတော့ဘူးတဲ့နင့်အချက်မှာရှော့ရှိသေးလားရှိသေးတယ်ဟဲ့ဒီလောက်တော့အဆင်ပြေတယ်နင်ကဘာရှော့နေရှိသေးတာတော့သူကတော့ချစ်တယ်သူမှပြောသေးတာပြီးငါပြီးတော့တေးလိုက်ခြင်းနဲ့သူ့ယုံကြည်နေမြန်လာနှွဲ့နေမြန်ပြီပေးစမ်းနေလေဟေးမအခါလေးလက်ထပ်ပေးလိုက်မယ်ကဲညာစီသတိမကြည့်မနေတော့ကြည့်ရနော်ဘာနင်းနေလို့လဲအဲ့ဒါအမလေးကအမလေးကအမလေးချစ်ပါချစ်ပါအာလူလာမပိနေလေရင်းနဲ့နဲ့ရှောအာလူလာမပိနေလေရင်းနဲ့နဲ့ရှောညာပင်လာမချင်နေလေရင်းနဲ့နဲ့ရှောchenne
kwe me yom si ne Di ki ba bo ma minga lwen ye pwe skwe be Ke myo me si ne man ba be kwe So ma ko ha minga lwen di ti ke jin Teri me ne lile ni di nya ji twe Di ke ho pe kwe me yom si ne